โสตานิยาโกโนยอกชินตันนิยาဆိုတဲ့စကားလုံးကပါဠိစကားလုံးတော့ပါဠိစကားလုံးပဲသို့တော့ပါဠိစကားလုံးကိုမြန်မာနှုတ်နဲ့လောက်အဲ့ဒါကြောင်းလေးလေးပြီးပါဠိပါဠိဖြစ်အမှန်ကတော့သံတာရသံတာရဆိုတဲ့ပါဠိစကားအစစ်ကိုအဲ့ဒါတရအပြောင်းလဲလို့ကြည့်တော့သံတာရကိုတန်တရာလို့ပမာရီကခေါ်ကြတယ်နော်တန်တရာဆိုတာပမာစကားအစစ်လည်းမဟုတ်ဘူးပါဠိစကားအစစ်လည်းမဟုတ်ဘူးပါဠိစကားအစစ်ကြတော့သံတာရမှာပါဠိစကားအစစ်ထို့သူပဲဒါနဲ့စင်စင်တူတဲ့အတခုရှိတယ်ပရိက္ခာရညာတော်တွေအသုံးပြုတဲ့ပစ္စည်းပရိက္ခာရကိုပရိက္ခာရလို့သုံးလိုက်တဲ့အခါကျတော့ပမာလည်းမဟုတ်ပါဠိအစစ်မှလည်းမဟုတ်ဘူးသို့တော့ပါဠိတွေနဲ့ပါဠိဆက်နွယ်နေတဲ့စကားအဲ့ဒါမျိုးလိုပဲတဏ္ဍယာလို့ဆိုလိုက်တဲ့အခါအတိတ်ကနားလည်ရမှာတော့လက်ပတ်ပြီးတော့ထပ်ထပ်ဖြစ်နေတာမပြတ်တစ်ခုပြီးတစ်ခုတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့လဲပတ်ပြီးတော့ဖြစ်ပေါ်နေတဲ့သဘောတရားဒီပတ်ဒီခြင်းလို့ဒီတိုင်းပဲအနိစ္စရအမည်ပြောမယ်ဆိုသရဝါဒီအနေနဲ့ပြောမယ်ဆိုခန္ဓာ၅ပါးရဲ့အစမပြတ်လဲပတ်ပြီးတော့ဖြစ်ပေါ်နေတဲ့သဘောတရားကိုတဏ္ဍာကတဏ္ဍယာလို့ပြောတယ်ဒီဘဝရတဲ့ကမ္မလူခန္ဓာဒုက္ခနာချုပ်ငြိမ့်သွားတဲ့အခါတရားလက်တော်လေးရဲ့ခန္ဓာဆိုတာခန္ဓာရည်အစဉ်တည်းမပြတ်ခန္ဓာတစ်ခုအနေနဲ့သူပြောင်းလဲပြီးတော့ခန္ဓာရည်ရနေတဲ့သဘောတရားလေးစဉ်တည်းမပြတ်ခန္ဓာရည်ဒုတိယတဏ္ဍာမှာရှိတဲ့အာရဏလေးဓာတ်ဒုအစဉ်တည်းမပြတ်ဖြစ်ပေါ်နေတဲ့သဘောတရားကိုသံသာရဖြစ်ပေါ်နေမှုအန္တရာလို့ခေါ်တာကဘဝနဲ့ပတ်သက်တဲ့သံသာရအခုဒီနေ့ပြောမှာကအစိုးတန်တရားအစိုးတန်တရားဆိုတာစမ်းလိုက်တဲ့အကြောင်းတစ်ခုကစိုးတော့နောက်ထပ်ဝင်လာတဲ့တရားတွေကလည်းအစိုးတွေလို့ဆက်ပြီးတော့လာအစိုးတန်တရားလို့ပြောလို့ရတယ်အဆုံးတရားတွေကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုလည်းပတ်ပြီးတော့မဆုံးနိုင်တဲ့ဒုက္ခကြီးတွေရောက်သွားတာအဆုံးပရိစ္ဆေသောဘတ်ကိုပဲရှိပေါ့ပရိစ္ဆေသောဘတ်ကိုဒီနားလည်ရတဲ့အခါဘယ်လိုရှိစင်ရရဘယ်လိုသဘောပေါက်ရစာပေလို့ပြောရင်ပရိစ္ဆေသောဘတ်မတမ်းမနေနေတဲ့ခက်ခဲမှန်းနေသို့တော့အရသုံးနဲ့နားလည်အောင်ပြောလို့ရှိရင်နားလည်ဖို့ရဖြစ်နိုင်တယ်ပေါ့ကေဗဓမ္မပရိစ္ဆေသောဘတ်ရဲ့သဘောကိုခွန်ကြီးတို့ဘဝအရသုံးနဲ့နားလည်အောင်ပြောကြည့်ရခွန်ကြီးတို့တွေကအတိတ်ဘဝကအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးလုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားပြီးတော့မသိကြဘူးမှန်မသိဘူးအဲ့ဒီအမှန်တရားကိုအဝိဇ္ဇာလို့ခေါ်တာနော်လောတိဏ္ဍနဲ့မလောတိဏ္ဍမသိဘူးဆိုတော့ဘာဖြစ်တဏ္ဍာကလောတိဏ္ဍနဲ့မလောတိဏ္ဍမသိဘူးဆိုရင်မလောတိဏ္ဍနဲ့လောဘိမာပဲလောတိဏ္ဍနဲ့လောဘိမာဟုတ်တယ်မှန်ပါဘူးမလောတိဏ္ဍကိုလည်းလောတိဏ္ဍလို့ထင်ပါပဲလောတိဏ္ဍကိုလည်းမလောတိဏ္ဍလို့ထင်ပါပဲဒါပေမဲ့မှန်ပါအဲ့တော့လောတိဏ္ဍကိုမလုတ်ခဲနေတယ်မလုတ်တဲ့နာကိုလုတ်ပြီးသွားတယ်ဆိုတာပြည့်နာစာတစ်ခုဖြစ်တာအဲတော့လုတ်တဲ့နာနဲ့မလုတ်တဲ့နာကိုအမှန်တည်းတာကအဝိဇ္ဇာလုတ်ပြီးသွားတာတော့ဘုံမလုတ်ခဲနေပြီးသွားတယ်ကောင်းတာကြတော့မလုတ်ဘူးမကောင်းတာကြတော့လုတ်ပြီးသွားတယ်ဆိုတော့လုတ်ပြီးမှုကိုသင်္ခါရလို့ပြောတာဒါတွေးကြည့်လိုက်လဲဆိုလို့ရှိရင်ဒီပုံစံနဲ့လားတွေ့ရတယ်အမှန်မသိတဲ့အတွက်ကြောင့်လုံးမိလို့ရလုံးလိုက်တဲ့အခါမှာအကောင်းနဲ့ပါလာတဲ့အဆိုးနဲ့ပါလာ။ဟောဘဝိဒါဖြစ်ရှင်တင်ခါတာ။တင်ခါတာဖြစ်တာ
เตงคาระสิ้นละก็ปิริยะตะละละซอเตงคาระเปเสียวิญญาณะดุขะเนี่ยยัลละตะคูก็ถัดละบวชตะคูสัพพิณะเลยตริตริสัยปองละบวชตะคูสัพพิญญาณะวิญญาณะตริสัยปองละนะเนี่ยตะเนตริสัยนี้โหจ้องอยู่ปิตริสัยนี้เนี่ยมีปิแล้วဖြစ်တယ်ยุติญาณนี้ส่วนทุกวาละစင်္ဂါဒီကိုကိုကြီးနေတဲ့ဝန်ထဲမှာကလလရေကြီးပြီဆိုရင်ဘုဒ္ဓတန်ရဲ့စင်္ဂါဒီကလလရေကြီးဆိုရင်တုတ်တန်သိငယ်တဲ့အဆက်ပြတ်နေရတယ်ပွားလာလိုက်ပထမတစ်ပတ်ဆိုလို့ရှိရင်ကလလရေကြီးဆိုတဲ့အလုံးသိငယ်တဲ့အဆက်ပြတ်ပြီးတော့အမြုပ်ကလေးတွေဖြစ်လာနောက်တစ်ပတ်အမြုပ်ကလေးတွေကနေပြီးတော့သားဖြစ်နေလို့ဖြစ်ตาเตเตยะเนี่ยมามาอလုံးเล็กทุกข์ขึ้นนอกจากอภุ5รูปขัดกันไปแล้วขาวเย็นฉีดแผ่เย็นและตะแผ่เย็นก็ไม่รู้ชัดถ้าละนุญเยผิดเส้นมาอินทรีโลจีรู้สึกคุกิไตปะในเนี่ยฉีดรู้สึกดีได้แม้ตั้วล่ะรู้บ่ว่าเอ้อล่ะก็เจอวิญญาณทุกข์เสียนามารูปเนาะนี้เกวันเนี่ยมาตรีสิทธิ์นี้ซะไล่กันเนี่ยฐานนี้ชี้ล่ะကြည့်ထွားလာတော့ဗာရီကြီးလာတော့ဆိုရုပ်နဲ့တန်ကြီးထွားကေယုံနဲ့တန်ကြီးထွားလာတော့သူကတဖြည်းဖြည်းဗာရီဖြစ်လာလို့ဘုန်းကြီးရဲ့တဏ္ဍာမှာမျက်လုံးလေးပါလာတယ်နားပါလာတယ်လက်ရပါလာတယ်နှာခေါင်းပါလာတယ်တရားပါလာတယ်ကိုယ်ပါလာတယ်စိတ်ပါလာဟောဒါတွေက sense organ လို့ခေါ်တယ်ညာအာယုံကိုခံစားနိုင်တယ်အာယုံနဲ့အပြင်မှာအာယုံတွေနဲ့ဆက်သွယ်မှုကိရိယာတွေပါလာအဲ့ဒါကိုပြောတာနာမရူပသစ္စာသမာဓိသတာဒါလေးပေါ်လာတဲ့အခါကျဘာဖြစ်လဲမျက်စိပါလာတော့ကြည့်တာပေါ့နားပါလာတော့နားထောင်တာပေါ့နှာခေါင်းပါလာတော့အနံ့ညာပေါ့ခြေကပါလာတော့အရသာသိတာပေါ့ခန္ဓာကိုယ်ပေါ်လာတဲ့အခါကြည့်တွေ့ဆိုတာသိတာစိတ်ပါလာတဲ့အခါမှာအာယုန်တွေကိုသိရှိနိုင်တယ်တွေ့နိုင်တာဆိုပြမလာနိုင်တဲ့ဆက်သွယ်မှုတွေရတယ်အဲ့ဒါကိုပြောတာသာလယနာပစ္စယဖတ်တော်လို့ဆိုတဲ့ကိစ္စနော်ဆက်တွေ့ဓာတုဘဝဆိုတာဒါပဲအဲ့တော့ဆက်တွေ့လာတော့ဘာဖြစ်လာလဲဆက်တွေ့လာတဲ့အခါအာယုအကောင်းအဆုံးပေါ်မှာအတွေ့အကြုံတွေရလာဘူးလားရလာအဲ့ဒီရလာတာကိုဖတ်တာပစ္စယဝေဒနာလို့ပြောတာဒါကြောင့်မို့ဖတ်တာဝေဒနာကို experience လို့လည်းပြန်လို့ရတယ် feeling လို့တန်တာလားตมาอเนธาตะคุวีรกาဆိုတာဒီအတိအမှတ်တစ်ခုဖြစ်သွားဒါတွေကကောင်းတယ်ဒါတွေကမကောင်းဘူးဆိုရင်ခံစားမှုတွေဝင်လာတယ်ညစီရည်လိုပြီးတဲ့အခါမှာမြင်တဲ့အာယုံပေါ်မှာအတွေ့အကြုံတွေရသွားတယ်တွေ့ကြုံရသွားတယ်ဆိုတာကောင်းတယ်မကောင်းဘူးဆက်ဖြစ်ကြောင်းညာကောင်းရင်နောက်တစ်ခါပြန်တွေ့ဝမ်းသာတယ်မကောင်းတာဆိုရင်နောက်တစ်ခါပြန်တွေ့ဝမ်းနေတော့မလို့ချင်ဘူးကောင်းအာယုံမကောင်းအာယုံမှာတွေ့ကြုံအဲ့ဒါကိုပြောတာဖတ်တတ်တဲ့ရှင်ဝေဒနာလို့ခဲ့အတွေ့အကြုံတွေရလာတဲ့အခါကျဘာဖြစ်တယ်ဆိုဝေဒနာဖြစ်ရှင်ချမ်းသာလူဆိုတာတစ်ခါခံစားပြီးနောက်ထပ်လူချင်းလာလူချင်းလာတယ်ဆိုတဲ့ဝေဒနာဖြစ်ရှင်တဏှာဩတဏှာဖြစ်လာလို့ရှင်တဏှာတွေရတော့တယ်ရက်ဘူးတဏှာဖြစ်ရှင်ဥပါဒနာစွန့်မှုတွေစိတ်ထဲမှာစွဲပြီးတော့มันน่ะนะอ๋อสุขไก่ทาเลยตบอมือนี่ว้ายล่ะอุปาทตะตาพิเศษอ่ะอุปาทานะเนี่ยไอ้รูปขึ้นน่ะมาขึ้นตรงนั้นสวนเนี่ยพอมาอาชีพคันพี่แล้วกัญญานี่ลึกกันบวชทุกตีชอบกันแล้วจากว่าอุปาทานะพิเศษอ๋อบวชสุขะยัดทาได้ขันธ์5บาเนี่ยบวชโหขอเลยอุปาทานโฉิปุบิรลุเตกัญญาเนโนเลบวชครับดาวุบวชโกมะบวชอุปปัตติบวชมันอยู่แค่ไปแล้วเจอแล้วเออบวชมาสวดจิตได้อติกะกัญญาจอมยัสสาได้ขันธ์ทุกขันธ์แล้วยินดีปิรลุเตกุตุอกุตุอมุติบวชครับกันสวดจิตได้รู้สิรู้สรดาไปดูเว้ยဖြစ်ๆเนาะอมันติดาก็อวิชชาลุปิยุยะลุฏฐะสังขารดาอติกะเนี่ยလုပ်ခဲ့တဲ့အတွက်ကြောင့်ဒီဘဝဒီဒုက္ခတွေရလာပြီဝိညာဏရလာတော့တစ်ဖြည်းဖြည်းမိခင်ဝိုင်းထဲမှာကြီးထွားလာတယ်ဝိညာဏပစ္စယနာမလို့
จีนอะไรขนาดนั้นโอ้ยนี่ป่าละเนี่ยสีนานาเดียกูเลยป่าละเป็นแบบอายุเยอะอายุจ้าเยอะอายุนี่เสด็จอะไรฮัตตาเสด็จยานอะไรขนาดข้าดามุรีป่าละเนี่ยเวรละป่าละเนี่ยข้าดูยินอะไรกันนะดูยินอะไรสวรรค์อะไรป่าละสวรรค์อะไรบวชได้กี่ลูกชายดูกันอะไรอุปนันท์เสียพงศ์เขาบอกว่ายาลาบิสิงห์บางเรื่องที่พงศ์เสียสามีกันในโลกนี้เสียนั่นแหละครับยามีมวยว่าเจ้าสุนทรชนะแล้วยามีมวยว่าเจ้าสุนทรมวยว่ามุชนะแล้วในเรื่องนี้บางเรื่องชาวเรือก็ไม่ยากนะสถานไหนมันก็หนาไม่มาผู้เชี่ยวปีกันชาวเรือที่จะมาเรื่องตัวกับที่ยาลาบิตรีจีวะมวยยาลาบิทุกข์ก้าวไกลลูกข้าไกลลูกนี่มันก้าวลูกคุ้มเสียงมุ่งอีกสักเดือนเดียวใช่ไหมเอร่างเป็นตั้งตาตาเนาะตั้งยันเลยตั้งยันเลยสักกี่คู่บินก็มาส่งแต่เราดีเลยสักคนไปกันที่ไหนไหนสักคนแต่ตอนสู้ย้อนเรื่องแบบเดียวอ่ะตัวเราเองแต่ไม่กันที่ไหนสิที่เราตั้งยาเบนี่ละส่งแต่ละบ้านเนี่ยตอนส่งแต่ตรงจุดบ้านเราดูดีจริงอะคือกูยากอะไรกูว่ากูไม่กูชิทุกวันวันเนี่ยสุดท้ายมันก็เป็นเช่นนี้เลยสุดท้ายมันเองแต่ดูแบบนี้เราชนะเรื่องดูแบบนี้เราเนี่ยยังรู้จีเรื่องดูแบบนี้อารมณ์มันน่าสบายนะเป็นเช่นนี้เลยสุดท้ายมันเองแต่เราสุดท้ายก้าวหน้าไม่จนก้าวแต่ดูว่าเป็นยังไงมาบ้างอย่างนั้นเช่นนี้เรื่องดูว่าดูว่ามันสมดุลจริงทุกเราสมดุลตัวนี้เองเออวิธีนี้อ่ะก้องนี่ล่ะก้องนี่ก้องก้องนั่นเองอันนั้นมาเนี่ยแล้วส่วนใหญ่ก็อีวะมีตัตตะเกวลัตตะทุกข์ขันธะตาทุกข์ก็เป็นวิธีที่นี่ล่ะรู้สึกว่าผิดปกติอยู่นะสักถ้าตันเนี่ยนี่อ่ะอยู่ว่าจะมีชื่อเรามาจริงนะสุตันเนี่ยนี่ก็คือเจออย่างมามาเอริสุตันเนี่ยนี่ที่รู้ได้ปัจจุบันนี่ก็ไม่เอาหรอกชูชามันชูชาตัวเนี้ยตลอดไปที่สุดตันเนี่ยที่เดินมาเยอะที่ชิ้นใจเนี่ยเต็มมาเลยน่าสงสารตัวกายดีดีว่าดีมาไหมปุ๋ยเจนันที่เจเนี่ยเจ้าชิ้นกายเนี่ยข้าจะพาเจนันไปคือวิริยะไม่โม่เลยแต่อีอาบุตรสิ่งที่ยังเชื่อใจโอ้ยครับยังเชื่อใจยังเชื่อใจในการทำตาเรามีติงคาระติงคาระที่วิญญาณที่ตัวเสด็จออกมาเพราะว่าเด็กดูแลมาส่งในน้องที่ตั้งเนียเสียหายเสียได้ปฏิบัติถ้าเวทนาละตั้งเนียหาลุกเจ้าละน้องมามาเออเราดูเวทีจีนนักเวทีจีนจะมาเวทีจีนแต่ว่าในอารมณ์ที่ใจเนี่ยส่งตั้งเนียเลยมันได้ปฏิบัติปริศนาดูแบบคงพอที่จะชี้ได้ทุกอย่างถ้าอยากเจียวเจียวละน้องมามาสาวเจียวเจียวเนี่ยขนาดละที่เด็กปุ๋ยนี่เนี่ยสนิทจะเจียวเจียวอะไรเลยสิแต่คุณเนี่ยคุณสั้นสั้นดีพี่นุ่นีระเว้ยพี่นุ่นีระเอ็งลุ่นีเนี่ยสุดตันเนี่ยนี่แกขั้นล้านสี่อะไรเลยสี่เองขั้นล้านหนึ่งยี่สิบแปดปีแต่เราขั้นล้านปีได้กันมาแต่คุณตันเนี่ยเลยได้กันมาอวิชากับข้าวสองท่าไปไหนตันเนี่ยแกขั้นล้านจ่ายได้อวิชาสุดละมันไม่ได้เช่นเดียวตันเนี่ยแกขั้นล้านจ่ายได้ขนาดโอ้ตันมาเด็กที่มันกันเนี่ยนี่สุดแล้ววิชาของการสอบใครนะแต่ถ้ามุยศพยาเนี่ยที่ตาตาดอยเนี่ยสูงมากส่วนลูกพระบาทลูกเจ้าเด็กเจ้าพ่อพระเนี่ยสูงมากที่เดียร์มาถูกไหมแต่ชาบาดาลีเนี่ยไม่ต้องมาสอบยาชาหน้ามุสีแต่ชาบาดาลีมาจากพริตดูคนจงจีมู่ที่กันทำช่วยไหมพระบาทเจ้าโยโบะดีกาจิมจ้าวชงเนสุระ
พระยาโยมรู้ชินพระยาเยอสมาไล่นาโบด้วยต้องจักอยู่นะเนาะโยมเนี่ยด้วยหน้าทางไอ้นี่ด้วยเราไปต้องจักนอกไปจากโยมเนี่ยเนี่ยมาเนี่ยสักคําไม่ได้หรอกโยมน่ะเนี่ยที่ลีลาผู้ก็ฉิดุกว่านอกสมจักถ้าเจ้าโลกไม่เสียบาพ่อซี้ได้กันตถาลงว่าไม่ป่าวเฮ้ยส่วนลงว่าแท้ทางถ้าก็ซะลงสุ right understanding လို့ခေါ်တယ်တမန်လေးကြီးကစတာရှိအဲ့ဒါကအလွန်လေးပဲရှိတမန်ရလေတဲ့အချိန်မှာတော့အဝိဇ္ဇာကစတာတမန်ရကထမောက်ခုကြတော့အဲ့ဒီအဝိဇ္ဇာကိုဖယ်မှတ်ဖြစ်မှာပေါ့တမန်လေးကြီးမှန်မှန်ကန်ကန်မြည်ရင်းဆိုတဲ့အတိညာဏ်ကလေးစတင်သေးတာအင်တမမြတ်စွာဘုရားဟောတဲ့တရားလေးကအင်တမကျိုးချောင်းစီလေခေတ်စကားနဲ့ပြောရင် logical ဖြစ်တယ်ဒီစံနေပေါ်ဖြစ်တယ်တကယ်ဆိုတော့ချစ်လို့ဟိုစနစ်အမတန်မှကြာဒါကြောင့်မို့လို့သိပ္ပံကြီးကိုစနစ်တကျလေးလာတဲ့ပုဂ္ဂိုလ်တွေဘာသာတရားတွေမှာတကယ်ကိုနှိမ့်ချင်စရာကောင်းတဲ့ဘာသာတရားဟာဘုရားဘာသာတရားပဲလို့ဆိုကြတချို့အဋ္ဌဉာဏ်ချက်တန်တဲ့သိပ္ပံဆရာကြီးတွေဆိုလို့ရှိရင်ပြောတော်ထုတ်ဖော်ပြီးတော့ပြောမရှိမနေဘာသာတစ်ခုရွေးချယ်ရမယ်ဆိုရင်ဘုရားဘာသာပဲရွေးမယ်လို့ဒီလိုတော့ဆိုတာပေါ့နော်ဘာလို့လို့ဆိုတော့အတိညာစဉ်းစားဉာဏ်ပေါ့ဥတည်ပြီးတော့ထားအဲဒီကျားဘာသာလေးမှာကြည့်လိုက်လို့ဆိုလို့ရှိရင်ယုံကြည်မှုကဒီကဖြစ်ယုံကြည်ရမယ်ဘာမှစဉ်းစားရမလို့ယုံကြည်ရမယ်ဆိုတဲ့ဟာပေါ်မှာရှေ့တန်းတင်တာဘုရားဘာသာမှာသဒ္ဓါဆိုတာမပါဘူးမဟုတ်ဘူးပါတယ်သို့တော်ယုံကြည်တယ်ဆိုတာဘာကိုယုံကြည်တာလို့ဆိုဘုရားရဲ့အဋ္ဌဉာဏ်ကိုယုံကြည်ဒါကတော့ဘုရားကိုအဋ္ဌဉာဏ်ကိုယုံကြည်မှမြတ်စွာဘုရားရဲ့အဆုံးအမကိုလက်ခံပါဘူးမှန်ပါဘူးအဲ့ဒီတော့ဒီမှာမယုံကြည်လို့ရှိရင်ဘုရားစီရင်သွားမှာမဟုတ်ဘူးဘုရားတရားနဲ့နာမှာမဟုတ်ဘူးဘုရားဟောတဲ့တရားကိုလည်းစိတ်ဝင်စားမှာမဟုတ်ဘူးအဲ့တော့အဋ္ဌဉာဏ်ရဖို့အတွက်လမ်းမဖြစ်ဘူးအဋ္ဌဉာဏ်ရဖို့ကသဒ္ဓါကလမ်းခင်းပေးတာလို့တော်ပြောတာနော်မမလမ်းခင်းပေးုံတော့သဒ္ဓါကတို့တော့နောက်ပိုင်းမှာသဒ္ဓါဆိုတာတမ္မာမျက်စိမိတ်ညုံတဲ့အယုံမျိုးမဟုတ်ဘူးတတဝံပုဂ္ဂိုလ်ကြီးဖြစ်လာတဲ့သဒ္ဓါကြတော့ဘာလို့ဆိုဆုံးဖြတ်ချက်တစ်ခု resolution လို့ခေါ်တယ်ဆုံးဖြတ်ချက်ချနိုင်သဒ္ဓါကဆုံးဖြတ်ချက်ချတယ်ဆိုတာနောက်ဆုံးမှာတရားကလည်းပဲစွန့်အပ်ထက်တယ်ဒါကြောင့်အဓိမောက္ခလို့တရားကိုသုံးတယ်အဓိမောက္ခဆိုတာဆုံးဖြတ်တာဘာလို့ဆုံးဖြတ်တာလဲဆိုတော့တရားအကောင်းလာတဲ့ပုဂ္ဂိုလ်ဟာရှိဟုတ်တယ်နေဆမြဲတယ်ဆိုတာမဟုတ်ဘူးအနေဆမမြဲဘူးဆိုတာဆုံးဖြတ်ချက်ချပါမယ်ဒီလိုဆိုလို့တာနော်မှန်ပါဗျာအလောက်ကြီးအောင်ဆုံးဖြတ်ချက်ချဒုက္ခဆိုတာမဟုတ်ဘူးဒုက္ခအတ္တဆိုတာမဟုတ်ဘူးအနတ္တလို့ဒီလိုဆုံးဖြတ်ချက်တွေချပါမယ်အဲ့လိုသုံးရတဲ့ချလာနိုင်တာကတရားစွာအာဘူးဝိပဿနာဉာဏ်နဲ့ရှင်တွဲလာပြီးတော့သုံးရတဲ့ချလာတရားစွာအာသတ္တဗံဖြစ်လာလို့ယုံကြည်တဲ့လက်ခံတဲ့တရားစွာအာကသတ္တလမူလိကတတ္တလို့ခေါ်တယ်အတိဉာဏ်ပေါ်မှာအခြေခံထားတဲ့အတိဉာဏ်ဆိုတဲ့အခြေခံကောင်းတဲ့တရားတရားမျိုးကဘုရားမန္တမှာတန်ဖိုးကိုရှိတာနော်မှန်ပါဗျာကျန်တဲ့တရားမျိုးတွေကတော့တန်ဖိုးထားတာမဟုတ်သောတာတရာရဲ့တောင်းကပါတော့ဆိုယုံကြည်တယ်ယုံကြည်သည့်အတွက်ကြောင့်ပြောတာနားထောင်ဒီအဆက်ဒီအဆက်ပြောတာနားထောင်ပြီဆိုတဲ့အခါကျပါတော့ဆိုအဋ္ဌဉာဏ်နဲ့သွားတော့အဲ့ကျဘုရားဘုရားကိုကိုးဝယ်တယ်လို့ဆိုတာဘုရားကမာတာဟုတ်ဘုရားကဒဏ်ခတ်တာဟုတ်ဘောရဘာသာဘုရားမှာမရှိဘူးနော်မှန်ပါဘူးမရှိဘူးဘုရားကမာလည်းမမာဘူးချလည်းမချဘာလို့တော့ကြံပေးဆုံးမဒီလိုမလေးနဲ့ဒီလိုလုပ်အောင်လုပ်တင်တာနဲ့မလုပ်တင်တာခွဲဟောတယ်မလုပ်တင်တာမလုပ်အောင်လုပ်တင်တာလုပ်အောင်အခြေလေးကောင်းတွေဖန်တီးပေးအခြေလေးကောင်းတွေဖန်တီးပေးခြင်းဖြင့်ထိုအခြေလေးကောင်းကိုကိုယ်အသုံးချရမှာကိုယ်ကိုယ်တိုင်အသုံးချကိုယ်ကိုယ်တိုင်အသုံးချလို့ဆိုရင်အခြေလေးကောင်းကတော့တော့မှာပဲမှန်ပါတော့ဖြစ်တယ်မဖြစ်ဘူးဆိုတာကိုစဉ်းစားဖို့အမှန်တမ်းအရေးကြီးတယ်လောကလူသားတွေကအပြောလေးနဲ့ယုံကြတာများတယ်မြတ်တာရာပိုင်းကိုတည်တဲ့ပုဂ္ဂိုလ်ကမတမ်းမနေဘာဖြစ်လို့နေလဲဆိုစဉ်းစားရမှပြင်းရတယ်ပေါ့နော်မှန်ပါဘူးဘာသာရေးနဲ့ပတ်သက်ပြီးစဉ်းစားမှုအမတမ်းမအားနေစဉ်းစားမှုမရှိတဲ့အခါစဉ်းစားမှုလို့ခေါ်တယ်
ตัมมาติงกัปปะไม่ใช่รู้สึกตัมมาเดชิสุเนี่ยมันเนี่ยน่ะมลานายมูลครับแต่เจ้าองค์เจ้าสอนอย่างอ่ะอมันช่วยผู้อมันเนี่ยอ๋ออมันด้วยอ่ะเลยสุตัมมาเดชิเนี่ยตัมมาติงกัปปะก็ไม่เคยชื่อบาระมากัดที่จะทาไปจ้ะอาจารย์ไม่ท่าหรอกไม่มันด้วยมามันเนี่ยมามันเนี่ยมาแล้วอ่ะมันมันกันด้วยโหลเลยเนาะซึ่งการด้วยขอได้หมดซะไม่ดามาอยู่ที่จ้ะเออไม่ด้วยไม่เนี่ยด้วยอ่ะมันกันได้ลําได้นี่ด้วยอ่ะพระลําได้ส่วนเมียรันสนิทสึกษาจ้ะโลกนี้ตัวโหสนิทต้องแบบนี้อมันเนี่ยอ๋อหลุดดาอยู่ที่ตรงเว้ยเออแล้วลงมาอมันเนี่ยอ่ะสรุปသိဉာဏ်နိုင်တယ်ဒီလိုဆိုလို့ရပေါ့အေးဒါကြောင့်မို့လို့အစိုးတန်လျာဆိုတဲ့နေရာမှာဒီတန်လျာရဲ့ဒီဆိုးရတဲ့အကြောင်းတရားတွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအစိုးတန်လျာကြီးတွေကမလွတ်နိုင်တော့တစ်ခုပြီးတစ်ခုဆက်တဲ့ဇက်တဲ့အဲ့လိုလာတတ်အဲ့လိုလာလို့ရှိရင်ဒီအစိုးတွေကိုမဖယ်ရှားနိုင်ဘူးဆိုလို့ရှိရင်အကောင်းတရားကတော့မဝင်ဘူးဝိမလာလေးအတွက်ကြောင့်အစိုးတန်တရားကလွန်မြောက်ဖို့ဆိုတာမဖြစ်နိုင်ဘူးဒီလိုပြောတာနော်ဟုတ်ပါပါအဲ့တော့အလေးနဲ့စဉ်းကျင်စဉ်းစားကြည့်အလေးနဲ့စဉ်းကျင်စဉ်းစားကြည့်မစဉ်းကျင်မစဉ်းစားဘဲနဲ့မနေဘာသာတရားကိုယ်ဝယ်တဲ့အခါမှာလည်းစဉ်းကျင်စဉ်းစားသူပြောလို့ပြောနေမယုံနဲ့ယုံဖို့မဟုတ်ဘူးမြတ်စွာဘုရားလက်ခင်ကိုရမြကဘလောက်ကြည့်အောင်ပြောလို့ငါပြောတာငါ့ကိုတောင်းမှယုံစရာမလိုဘူးငါဟာငါဟာကိုယ်ပဲလေဒီဘုရားအစစ်ဟုတ်ဘုရားတရားစမ်းသစ်ကြလို့ဆိုပြီးတော့ဝိမာန်တကတုတ်တံမှာမြတ်စွာဘုရားကိုယ်တိုင်ကိုဟောတာရှိတယ်လေအတ္တမရှင်းဆက်ကောင်းဝိပန်ခံနိုင်ရမယ်အစစ်မှန်သမားဝိပန်ခံနိုင်တယ်အစစ်မှန်မဟုတ်ဘူးဆိုရင်ဝိပန်မခံနိုင်ဘူးလေအဲ့တော့မြတ်စွာဘုရားကိုယ်တိုင်ကိုဟာဒီကာလမတုတ်တံမှာဆိုလို့ရှိရင်တိတိလင်းလင်းပြောတာကပေးရာကုန်မှအမှန်တရားလို့ဆိုရင်ယက်တံမထာနဲ့စဉ်းစားဒါကစာတဲ့ပါတယ်ဆိုရုံနဲ့လည်းလမ်းမဆုံးနဲ့စဉ်းစားဒီလိုဆိုလို့ရတာနော်မှန်ပါဗျာစာတဲ့ပါရုံနဲ့ဆိုရုံနဲ့လည်းလမ်းမဆုံးနဲ့ဒါက tradition အစဉ်လာဆိုပြီးတော့လည်းလမ်းဆုံးတယ်ဒါကသူများပြောတဲ့သူပြောသူပြောများတယ်ဆိုတာနဲ့လည်းလမ်းမဆုံးနဲ့အမှန်လို့လည်းမဆုံးချနိုင်ဘူးကိုယ်ပဲဉာဏ်နဲ့တုံးချအောင်နောက်ဆုံးမှာဘုရားပြောတာဒါလေးကတော့မှတ်ထိုက်တယ်ဆိုလို့လည်းလမ်းမဆုံးနေစဉ်းစားအောင်ဒါကဒုစရာဒါပဲဆရာတော်ကြီးဟောတော်တာဆိုပြီးတော့လည်းလမ်းမဆုံးနေတယ်စဉ်းစားအောင်ဆိုတာနောက်ဆုံးမှာအရေးကြီးတာတော့ကိုယ်ပိုင်ဉာဏ်ကင်းမဲ့ခြင်းအလောင်းဆိုးတယ်ကိုယ်ပိုင်ဉာဏ်မကင်းအောင်မြတ်စွာဘုရားရဲ့တတိတာဝကတွေကိုယ်ပိုင်ဉာဏ်ကိုရရှိအောင်ဘုရားကနီးလန်းပေးတာဆက်ခေါ်သွားတာမဟုတ်ဘူးငါကိုကြီးညိုကိုပဲလို့ရှိရင်တန်မြာဝကလွတ်တယ်လို့ဒီလိုပြောတာမဟုတ်ဘူးကိုပဲအသိဉာဏ်နဲ့ရှိဖို့လို့ကိုပဲအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကပြောစကားလေးနဲ့ပြောတာမရှိဟုတ်တော့ရှင်သာရိပုတ္တရာကိုမြတ်စွာဘုရားကတခါမိခေါ်လေးတစ်ခုမိခူးနေသာရိပုတ္တရာဒီအချက်ကိုယုံသလားလို့ပြောတဲ့အခါငါပြောတဲ့အတိုင်းဒီအချက်ကိုယုံသလားလို့မေးတာမြတ်စွာဘုရားပြောချောသူရမယုံဘူးတဲ့မယုံဘူးလို့ပြောတာဘာလို့ဆိုတော့သူကိုယ်တိုင်သိတာဆိုပါတော့ဝိတက်မပါတဲ့ဒီအာယုံကိုစိတ်ပေါ်တင်ပေးထားတဲ့ဝိတက်အာယုံနဲ့စိတ်နဲ့ရှင်တွဲပေးထားတဲ့ဝိสารာဆိုတဲ့ဒီသဘောတရားနှစ်ခုမပါပဲနဲ့တမာတိဆိုတာရှိနိုင်သလားတချို့ဘာသာတွေကမရှိဘူးလို့ဆိုတာအဲ့ဒါကိုယုံသလားလို့မေးတဲ့အခါမျိုးပါသူကဒါယုံနာမဟုတ်သူကိုယ်တိုင်သိတယ်ကိုကိုယ်တိုင်သိတဲ့ကိစ္စကယုံစရာမဟုတ်တော့ဘူးလေမှန်ပါဘူးဘုရားမင်းရွှေဘုရားမှာမဟာအနန္တကံကြီးရှိတယ်လို့ဆိုတာရွှေဘုရားတွေကသူများပြောလို့ယုံနာလားကိုကိုယ်တိုင်သိတာကိုကိုယ်တိုင်သိတာပါဗျာကိုကိုယ်တိုင်သိတာကိုကိုယ်တိုင်သိတာနဲ့ယုံနာနဲ့ကတခြားသိတယ်မှန်ပါဘူးဗျာကိုမရောက်ဘူးတဲ့နေရာမှာပြောလို့ရှိရင်ဥပမာပဲကိုကူတာဟုတ်မရောက်ဘူးကူတာဟုတ်ပါရှိတယ်ဆိုရင်ကိုလည်းမရောက်ဘူးသို့တော့ယုံသွားတာပေါ့လားမှန်ပါဗျာအဲ့တော့ယုံတာနဲ့သိတာတခြားဆိုတာသိထားရင်ယုံတာမဟုတ်ဘူးပေါ့အဲ့တော့ဘုရားဆရာကသိအောင်ကြိုးစားဖို့အမြဲတမ်းတိုက်တွန်းနေရှိတယ်။ရာခသိကိုသိအောင်ကြိုးစားကိုယ်တိုင်းတာတစ်ခုရသိပြီဆိုလို့ရှိရင်မသိတာတောက်ပေါင်းသွားတယ်။အဲ့တော့မသိဘူးဆိုတဲ့တဏှာဟာလည်းအလွန်ဆိုးတဲ့
ตั้งเลยอ่ะสู้ตั้งเลยอ่ะทุกข์อ่ะเลยปัดอยู่แล้วได้ดิเลยปัดละรู้สิบาตาเตียะเนี่ยปัดละรู้สิโหลุเปียวโหลุโหลุดิลุเปียวโหลุโหลุผู้เตียะโหลุฮ้อเองผู้ตะโหลุดิเตียะดิลุฮ้อผู้ตะโหลุยัสสะปะยะเตียะดิเนี่ยปုံเป็ดปั้นเป็ดติขึ้นนี่น่ะก็โหลุเทินนี่น่ะดิเนี่ยอย่างนี้ขึ้นตัดติก็มันเออตะเกยก็ไม่ติดหรอกขึ้นน่ะเนาะมามาตะเกยติดอยู่สุดแล้วคําผู้รู้เยอะอยู่เสียไม่รู้ถ้าติดทีรู้เยอะอยู่เสียไม่รู้คู่กูติดออกก็รู้ติดออกไม่รู้เว้ยเนี่ยชุมนาမျိုးอ่ะธรรมดามาออกกันจ้ะกูก็ได้ติดออกตัวเอออติญญานเนี่ยตันโหอ่ะพุทธบาลามาธรรมดาอติญญานตันโหทาชุมจีมุชื่อดําทาตันโหมะทาอติญญาอธิกะจะอะไรเนาะだเจ้าโหแม้เก10บาพั่วซี้ได้กามตะดาโหแท้ไปแล้วพั่วทาโหพุทธเจ้าก็ตะบาพั่วซี้ได้กามเนี่ยตะดาสวยแท้ทาเยี้ยจีได้ติโหอมตะมาเยี้ยจีติอ๋องชูษากูผิดไหนล่ะไม่ผิดไหนล่ะดูดิก็อมยาสุก็ไม่ผิดไหนล่ะเลยอมยาเปล่ารู้สิข้องหมอบอยู่ยุบไล่จักအဲ့လိုယုံနာဘာယုံနာလဲသူလိုမျိုးရှားဘူးတော့မလားဒီမြေပြိုတယ်လို့ဆိုရင်ယုံရဲ့စကားကိုယုံပြီးတော့တောတရဝါတွေကပင်လေထဲမှာဆင်းပြီးတော့ထွက်ပြေးကြဖို့ပင်လေထဲအကုန်ကြပြီးတိမ်မဲ့ခင်းဆိုင်တော့ဘူးလား950ဆက်ထဲမှာလေမှန်ပါဗျာဘယ်သူမှမစင်ရင်မစင်စားဘူးမြေကြီးဆိုတာပြိုသလားမပြိုဘူးလားဆိုတော့မသိဘူးအဲ့လိုပြောတာပြောစကားနဲ့တည်းကယုံတတ်တဲ့အလေးထားလူသားတွေမှာရှိတတ်တယ်အဲ့ဒီဟာမျိုးကြောက်ွက်အောင်မြတ်စွာဘုရားအမြဲတမ်းဟောပြောလို့ရှိတယ်။နော်။မမဒါတော်ရီကိုကဲတယ်လို့ဆိုတဲ့စကားနဲ့ပတ်သက်ပြီးတော့တကယ်ကဲနိုင်တဲ့အနေအထားရှိတယ်။မကဲနိုင်တဲ့အနေအထားတွေလည်းအများကြီး။ကိုသားသမီးတောင်ကိုပညာတတ်ကြီးဖြစ်အောင်လုပ်ပေးဖို့ဆိုတဲ့နေရာမှာမိဘကပတ်စံတတ်နိုင်လို့ရှိရင်ကျောင်းကောင်းကောင်းထားဆရာကောင်းကောင်းစီတတ်သို့မဟုတ်နိုင်ငံခြားပို့ပြီးပြီးတော့ကျောင်းထားဒီအဖြစ်နဲ့မိဘလုပ်နိုင်တာလေ။မှန်ပါဗျာဒီအဆင့်ကိုကိုသားသမီးကိုယ်တိုင်ကမကြိုးစားဘူးဆိုရင်ဒီအဆင့်ပို့ပေးမယ်လို့သားသမီးကပြင်ရတာမဖြစ်ဘူးအဲ့တော့မိဘကလှုပ်ပေးနိုင်တာအချိန်လေးကောင်းတာပဲလှုပ်ပေးတယ်ကိုလှုပ်ပေးနိုင်တာနဲ့လှုပ်မပေးနိုင်တာတစ်ခုလုံးအဲ့တော့မိဘကငါသားသမီးကိုငါပြင်ရတာကြည့်ချင်အောင်လှုပ်ပေးမယ်လို့သူပြောတာသူကလှုပ်ပေးလို့ရတာဆိုမရဘူးသားသမီးကိုယ်တိုင်မကြိုးစားကြိုးစားမှုမပါဘဲနဲ့ဘယ်လိုမှမရဘူးနော်မှန်ပါဗျာကဲဒီပြင်ရှင်းရှားတဲ့ဥပမာလေးတစ်ခုရှိတယ်။တရားပင်လေးတစ်ပင်စိုက်ရတယ်။စိုက်တဲ့အခါကျတော့တရားပင်စိုက်တဲ့လူကတရားသီးစားတယ်။စားတယ်လို့တရားသီးကိုတရားပင်ကိုတရားသီးသီးခိုင်းလို့ရမလားလို့ဆရာသူလုပ်ပေးနိုင်တာပါတော့ဆိုတရားပင်စိုက်မယ်၊ရေဩဇာထည့်ပေးမယ်၊ရေလောင်းပေးမယ်ဒါပဲလုပ်နိုင်တယ်။နော်သူဆရာအကြောင်းတရားတွေနဲ့ပေါက်ဆက်ပြီးတော့ပြီးချိန်တန်မှပြီးတာ၊ပွင့်ချိန်တန်မှပွင့်တာဟုတ်ပါဗျာကိုပါအခုချက်ချင်းပွင့်အခုချက်ချင်းတီးဆိုရင်အမိတ်ပေးလို့ရမှာပါအဲ့ဒါဘာလို့လို့ဆရာဆရာအကြောင်းကြီးကလုပ်သွားကိုလုံးနိုင်တာမဟုတ်ဘူးဆိုတာသဘောပေါက်အဲ့ဒါလိုပဲကိုမလုံးနိုင်လို့ရှိရင်ဘယ်တကူရှင်ကြီးကလာလုပ်လို့ရမလို့သရဝတီလုံးမရဘူးဆိုတာအမှန်တမ်းထင်ရှားတယ်ပေါ့နော်မှန်ပါဗျာအေးဒါကြောင့်မလို့ရသော်ဘုရားလည်းကံတော်များကလုံးလို့ဖြစ်တဲ့အရာကိုသာဟောတယ်လုပ်ဖို့လုံးလုံးမဖြစ်တဲ့အရာတွေကိုထင်ကြီးအောင်ပြောတာမျိုးအခုမှရှိဘူးလေ။ဒါကြောင့်မို့ခွန်ကြီးတို့တွေမြတ်စွာဘုရားဟောထားတဲ့တရားတွေမှာအသောတန်တရားနဲ့ပတ်သက်ပြီးတုတ်တန်တဲ့သတ္တနာယူချာ။ဘုရားဟောထားတဲ့တရားတွေကကိုယ်ကိုယ်တိုင်တရားရှာကိုမှတွေးလို့ဆိုရင်ကိုယ်ကိုယ်တိုင်လက်တွေ့နဲ့ကပ်ပြီးတော့စဉ်းစားတတ်ဖို့လိုအပ်တယ်။အနည်းဆုံးဆိုလို့ရှိရင်တရားဆိုတာစာတဲကလာတာစာတဲငါတို့နဲ့မဆိုင်ဘူးနားထောင်ကောင်းလို့ပဲလို့ဒီလိုဖြစ်သွားတယ်နော်အဲ့လိုမဟုတ်ဘူးတရားဆိုတာခါနဲ့အလားတရာတူလို့ရှိရင်ဆေးနဲ့အလားတရာတူဆေးတာဖတ်ရင်နားထောင်မှာယောဂပျောက်လို့လို့ဆေးတာဖတ်ပြီးတော့ယောဂပျောက်တယ်လို့ပါလို့ဆေးမစားဘဲနဲ့ယောဂတော့ဘယ်တော့မှမပျောက်ဘူးဒါအဲ့တော့ခွန်ကြီးတို့တွေလည်းတရားနာလာပြီးတဲ့အခါမှာဒီတရားကိုလက်တွေ့ကိုယ်မှာအသုံးချဖို့လုပ်ရတယ်ပေါ့နော်မှန်ပါဗျာအဲ့ဒါလို့လက်တွေ့အသုံးချတဲ့အခါမှာဒီအစိုးတရားတွေကလွန်မြောက်ပြီးတော့ကိုယ့်
ุตตะนะมาก้าวหน้าได้ฉิบิยောက်ฉิบาจูษาอัตถะเออแล้วเมษောက်เนี่ยฮอดได้นี้สนิทเนี่ยอนุญาตเลยไอ้แค่อ่ะဒီကလေးတုတ်တန်တစ်ခုရှင်းပြီးတော့ဟောပြောအစိုးတန်မြာဘလို့လေဓာတ်တလဲဆိုတာလေးကိုကြည့်အဲ့ဒီအစိုးတန်မြာကိုခေါင်းကြီးတို့တည်းမလဲမိစေဒါတတိထားဖို့လို့ဒီတန်မြာလဲမှုလေးရတယ်အကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ဖြစ်သွားတာဖြစ်သွားကြောင်းဒီအကြောင်းရှိလို့ရှိရင်ဒီအကျိုးကတန်မှာပဲဆိုတာတတိထားဖို့เนาะမှန်ပါဘူးကဲရသော်မြာကဒီအဝိဇ္ဇာဆိုတဲ့တုတ်တံတစ်ခုပါအင်္ဂုတ္တရနိဂေမလာတဲ့တုတ်တံတစ်ခုအစိုးတမရအကြောင်းလေပတ်ပုံလေးကိုဘယ်လိုဟောတာလဲနံပါတ်1ခေါင်းကြီးတို့ကလူ့ဘဝရအားကြတဲ့တိတ်လိုပဲဖြစ်ရလူ့ဘဝရလာရသော်ဆရာကမင်္ဂလာတုတ်မှာကြီးပေါ်ချမ်းသာတယ်လို့ရှိရင်တဲ့လူဖြစ်လာရင်အရေးကြီးဆုံးကဘာလို့ပေါင်းတဲ့ဆက်ဆံရေးအရေးကြီးဆုံးဒါကြောင့်မို့လို့ပေါင်းတဲ့ဆက်ဆံရေးကိုပထမဆုံးဟောတာလူ့ဘဝရလာတယ်ဆိုတော့ကိုတယောက်တည်းမွေးလာမွေးလာတာတော့နာတော့ကိုတယောက်တည်းပဲသို့တော့အတိုင်းဝိုင်းတစ်ခုတည်းရောက်လာအတိုင်းဝိုင်းတစ်ခုတည်းရောက်လာတာမွေးလာတယ်ဆိုတော့ပထမဆုံးဘယ်သူနဲ့တွေ့မလို့အမေနဲ့တွေ့တယ်ကိုရကြီးတဲ့ညီကောင်မတော်မရှိဘူးသူနဲ့တွေ့ဟောအဆိုစီယေရှင်းဆက်ဆွဲလာပြီသူတို့မိသားစုတစ်ခုတည်းကိုဝင်းလာလိုက်တဲ့တိုင်နဲ့အပေါင်းအသင်းကစလာ။အဲ့ဒါကတဘာဝပေးတဲ့အပေါင်းအသင်း။ကဲဘဝတစ်ခုရလာလိုက်တယ်။ကိုမိဘကပါလို့တော့လို့ဆို။နော်။ကနာမုတ်ဆိုးနဲ့အသက်မွေးလို့ရှိရင်ကိုပဲတည်းရောက်သွားမှာနော်။ကနာမုတ်ဆိုးနဲ့ရောက်ပါပါ။ကနာမုတ်ဆိုးနဲ့ရောက်သွားတာ။ကဲလူဘဝမှာတရားကတဘာဝအတားနဲ့အပေါင်းအသင်းကြီးလို့ဖြစ်တယ်။ကံပေးတဲ့အပေါင်းအသင်းတစ်ပေါင်းမျိုးဖြစ်ပါတယ်။ဆက်ပြီးတော့ကိုကိုတိုင်ကအဲ့ဒီတိုင်းနဲ့ဆက်သွယ်ပြီးတော့မိဘနဲ့လည်းဒီလိုသူလုံးတဲ့အလုပ်ကိုဆက်ပြီးတော့လုပ်နေတယ်ဆိုရင်ကိုလည်းတဏှာမဟုတ်ဆုံးပဲမမပါဒတိပါဒမှုနဲ့အတမွေးရပါလေဒီထဲရောက်ပါလားပဲဒီထဲကရုပ်မထွက်နိုင်ဘူးရသော်ဘုရားကဟောတာလူ့ဘဝမှာရလာပြီဆိုတဲ့အခါပေါင်းတဲ့ဟာရည်ကြီးတယ်လို့ဆိုတဲ့အဲ့ဒီဒီမိဘကိုရင်ညွန့်ပြောတာမဟုတ်ဘူးအားလုံးအပေါင်းအသင်းတွေကိုညွန့်ပြောအပေါင်းတဲ့ကအရင်ကြီးဆုံးပဲဆိုတာတိတ်မှန်လာပဲဝင်လာလိုက်တာနဲ့အပေါင်းတဲ့အရင်တွေ့တာ။အော်ဖခင်ကကြောင်းလိုက်တာမိသားစုတွေကြောင်းလာတဲ့အခါငယ်ငယ်လေးတွေဖခင်ချစ်ခိုးတတ်လာတယ်ပြင်ပါတယ်ကုသိုလ်ရအောင်နေတတ်တာနော်။မတူဘူးနော်။ငယ်ငယ်တည်းကဇေယိုင်းဆိုးတဲ့အိမ်ကိုရောက်တယ်ကိုနဲ့ဇေယိုင်းဆိုးလေးဖြစ်သွား။အဲဇေယိုင်းကောင်းတဲ့အိမ်ကိုရောက်တာလို့ရှင်ကိုနဲ့ဇေယိုင်းကောင်းလေးဖြစ်သွား။ဒါကကံကြမ္မာကပေးတယ်association တော့လူ့ဘဝရောက်တာပြီးဆိုရင်အမှားအပေါင်းတဲ့နဲ့အရင်ရောက်တာဖြစ်တော့ကြောင်းကံဆိုးတဲ့ပုံပေါ်နေတာအတိဝနာသဘာလနာလို့ဆိုနေတယ်လို့တကယ်ကိုဘာလဆိုတာမိုက်တယ်ဆိုတာအတိညာကင်းမဲ့သူကိုခေါ်တာနော်မှန်ပါဘူးမိုက်ရည်ရဲ့တဘာကိုပြောတာမဟုတ်အတိညာမရှိတဲ့သူကိုခေါ်တာအတိညာမရှိဘူးစဉ်းစားဉာဏ်မရှိဘူးတမယာကြောင့်မသိဘူးတရားလည်းမသိဘူးဆိုတဲ့ပုံပေါ်မျိုးတွေကိုဘာလအဲ့ဒီအတိုင်းဝိုင်းနဲ့ရောက်သွားရင်အခုတို့ဒုစရိုက်တွေနဲ့နေမောသွားတာပဲဒါအဲ့တော့ဘယ်လိုလုပ်မှန်းကြီးပွားနိုင်ရောတမရပါနော်မှန်ပါဗျာဟောဒုဘဝရောက်လာတဲ့အခါမှာတကယ့်ကိုပညာရှိတဲ့မိသားစုတွေရောက်လာတဲ့အခါဘုရားတရားနဲ့ဟောဘောဓိတာတွေနဲ့ပညာနဲ့နေရထိုင်တဲ့တို့တို့တွေရှိလာတဲ့ပဏိတနဲ့သံသေဝနာဖြစ်သွားတာပေါ့အဲ့ဒီချက်အောင်စဉ်းစားရမယ်နော်ဒုဘဝရလာရင်ဒါကံကကံမကောင်းတဲ့အခါကျဒီပို့လိုက်ကြတဲ့ဒီဘာလအတိုင်းဝိုင်းနဲ့ရောက်ပါကောရောတမရအစိုးတမရတွေ့သွားပို့လိုက်ကြတဲ့ပဏိတအတိညာရှိတဲ့မိသားစုတွေရောက်လာရင်အကောင်းတွေဖြစ်လာတယ်ဒါကရှေးပိုင်းကြုံတာနောက်ပိုင်းကျတော့ကိုကအတိညာရှိတဲ့မိဘတွေဖြစ်ပါဖြစ်ရတဲ့တန်းနဲ့ကိုယ်ကိုယ်တိုင်အပေါင်းအသင်းမတက်တဲ့အတွက်ကြောင့်မကောင်းတဲ့ပဲလဲသွားတဲ့ပုံစံရောမရှိဘူးလားရှိပါပါဟုတ်ပါဒါကြောင့်မို့လို့ကြီးပွားတုန်တက်မှုတွေအပေါင်းအသင်းမတမအရေးကြီးတယ်ဆိုတာကိုပြောတယ်ဒါကြောင့်မို့အဆိုးတန်နေရာနေတဲ့အထဲမှာနေပဲသူဟာအဓိကကြအဓိကကြအဲ့တော့မြတ်စွာဘုရားကဒီတုတ်တံမှာဟောထားတာနံပါတ်1ကဘာလို့ဆိုအတ္တပုရိသတံတေဝါတပုရိသမဟုတ်တဲ့သူတော်ကောင်းပေါင်းတဲ့သူရောပါတဲ့ပေါင်းတဲ့ဆက်ဆံမှု
อัตตกุริตาสันติเตียวมาเรเนี่ยปองเตสัสสันหมู่จုံตวาดิยิဆိုတဲ့ပုဂ္ဂိုလ်ဒါအသုတ္တနေရာစတာကိုပေါင်းတဲ့ပုဂ္ဂိုလ်တွေကလူတော်လူကောင်းတွေမဟုတ်ဘူးမကောင်းတဲ့ပုဂ္ဂိုလ်တွေအဲမကောင်းတဲ့ပုဂ္ဂိုလ်ဆိုတာမကောင်းတဲ့ပဲလို့တော့မကောင်းတဲ့အလုပ်တွေမလုပ်တဲ့ပုဂ္ဂိုလ်တွေအားလုံးဒါအတ္တပုရိသာလို့တဏှာအားဖြင့်ကြည့်တယ်သူတို့နဲ့ပေါင်းပြီဆိုလို့ရှိရင်ကဲဘာလေးချားရမှာလို့ဒီလူတွေနဲ့ပေါင်းဥပအယက်သမားနဲ့ပေါင်းလို့ရှိရင်အယက်အကြောင်းပဲချားမှာပေါ့လားမှန်ပါဗျာသစ္စာသမားနဲ့ပေါင်းပြီလို့ရှိရင်ဘာချားလဲမှန်ပါဗျာသစ္စာသမားအကြောင်းပဲချားမှာပဲနွားသမားနဲ့ပေါင်းပြီနွားအကြောင်းနော်မှန်ပါဗျာသူကအဲ့ဒါကိုပြောတာအတ္တဓမ္မသဝနာမဟုတ်တာလေးကြီးပဲရှားမှာပဲသူတို့နဲ့အတိုင်းဝိုင်းနဲ့ရောက်ပါတယ်သူတို့အတိုင်းဝိုင်းသူတို့ပြောတဲ့စကားတွေပဲရှားမှာအဲ့ဒါကိုအတ္တဓမ္မသဝနာလို့ခေါ်တယ်မကောင်းတဲ့လူနဲ့ပေါင်းမိရင်မကောင်းတဲ့စကားတွေပဲရှားရလိမ့်မယ်ဒါအစိုးတန်နေရာလဲတာပဲလေမှန်ပါဗျာမကောင်းတာလေးကြီးပဲရှားမှာမကောင်းတာလေးရှားတဲ့အခါကျတော့ဘာဖြစ်လာလို့ဆိုအတ္တတိယကံကံရေးကြိုးယုံကြည်တာတို့ဘုရားတရားယုံကြည်တာတို့မရှိတော့ဘူးအဲ့ဒီပုဂ္ဂိုလ်ကနော်သုတ္တရာလည်းရောက်သွားပြီမကောင်းတာတွေကြီးပဲကြားနေတော့မကောင်းတဲ့ဒုစရိုက်လုပ်ငန်းတွေလည်းပဲအဲ့ဒီအတန်တွေပဲကြားတော့ဘာတွေဖြစ်လာလို့လဲယုံကြည်မှုတွေကင်းမဲ့လာယုံကြည်မှုတွေကင်းမဲ့လာတန်တရာဆိုတာလည်းမယုံကြည်ဘူးနောက်ဘဝဆိုတာလည်းမယုံကြည်ဘူးအမေဖေရှိတယ်ဆိုတာလည်းမယုံကြည်ဘူးအမေဖေဟာကိုယ့်ဘောကျေးဇူးရှိတယ်ဆိုတာလည်းလက်မခံပါဘူးမယုံကြည်မှုတွေများပြီဘုရားတရားလည်းမယုံကြည်တော့ဘူးအားလုံးဘာဆိုဘာမှမယုံကြည်ဘူးဆိုတဲ့အတ္တတရားဆိုတရားဝဲနာဟောအကုသိုလ်ဆက်ဒါအစိုးတန်နေရလို့ပြောတာနော်မှန်ပါဗျာဆက်တယ်ပြီးတော့လာအဲ့ဒါလို့အစိုးတွေဖြစ်လာတဲ့အခါကျတော့ဘာဖြစ်တယ်ဆိုအတွေးခေါ်တယ်လွယ်မလားဘာစဉ်းစားစဉ်းစားကျုံကြည်မှုကိမဲ့လာတဲ့ပုဂ္ဂိုလ်တရားကအကောင့်ဘက်ကမစင်စားဘူးရှုမြင်သုံးသပ်မှုကဘယ်တော့ဖြစ်ဖြစ်အဆိုးဘက်ကပဲကြည့်အဆိုးဘက်ကပဲကြည့်တတ်တယ်အကောင့်ဘက်ကမကြည့်တတ်ဘူးအကောင့်မမြင်ဘူးအဲ့ဒါကိုအာယောနိသုံးပါးတိကာလလို့ခေါ်တယ် improper attention မကောင်းတဲ့ဒီ attention နေဖြစ်လာဒီရှုပုံကြည့်ပုံမြင်ပုံကပါဒီပါနှလုံးသွင်းပုံကမကောင်းတဲ့အတွေးတွေမကောင်းတဲ့အမြင်တွေနဲ့မြင်လာမကောင်းတဲ့အမြင်တွေကြီးပဲမြင်လာတဲ့အခါကျဘာဖြစ်လာတော့လို့ဆိုအတ္တကအတ္တမစင်ညာတတိလက်လုံးမှုတွေဆင်ញံတုံတရားတွေတတိတရားတွေကိုယ်ကိုကိုယ့်ရဲ့ဘဝပေါ်မှာတတိရှိတာဆိုတာလည်းမရှိတော့ဘူးကိုယ့်ရဲ့ဘဝအခြေအနေကိုဆင်ញံသုံးသပ်နိုင်တဲ့တမစင်ညာဆိုဆင်ញံတရားလည်းမရှိတော့ဘူးလို့ပြောချင်ဒါအကြောင်းကျိုးဆက်နေတာလေတကယ်ကိုဒီတိုင်းကိုမကောင်းတဲ့လူတွေပေါင်းတဲ့လူတယောက်ကိုလေးလာကြည့်ဒီပုံစံတိုင်းဖြစ်သွားတာနော်မှန်ပါဗျာမကောင်းတဲ့လူနဲ့ပေါင်းတဲ့ဆိုပါစို့အယက်သမားနဲ့ပေါင်းတယ်ဟောအယက်အကြောင်းပြောတယ်သူစီကအယက်အကြောင်းနားလဲတာနားထောင်တာပဲနားထောင်တာတော့အယက်အကြောင်းပဲသိတယ်နောက်ကျတော့ပဝဲကြီးအကောင်းပြောတာတွေကိုတခုမှအယုံကြည်မရှိတော့ဘူးဒီလိုဆိုလို့တခုမှအယုံကြည်မရှိတဲ့အခါဘာဖြစ်လို့တွေးတာမှန်ခေါ်တာမှန်တယ်ရလည်းပဲတတိလက်လွတ်တွေးလာတယ်နောက်ဆုံးမှဘယ်အရာကိုမှတတိမမှုဘူးစဉ်းရင်လုံးတရားတွေကင်းမဲ့လာတယ်လှုပ်ရှားတယ်တုံးလာတယ်ဆိုဟောဖြစ်လာဒါအဆုံးအမြဲအဲ့ဒီလိုဖြစ်လာတော့ဘာဖြစ်တော့လို့ဆိုတော့ဣန္ဒရိယအတ္တဝရဣန္ဒရိယအတ္တဝရဆိုတော့ယသိနာနာလျာကိုစိတ်ဒါကိုဣန္ဒြေ6ပါးလို့ခေါ်ဒီမျက်စိရှိလို့ကြည့်ကြရတယ်ကိုကြည့်တယ်ကြည့်တဲ့အခါမှာသူ့မှာတတိလက်တော့နေပြီးအဲ့ဒါကောင်းတဲ့တွေ့ရင်လောဘဖြစ်လိုက်မယ်ဒေါသမကောင်းတဲ့တွေ့ရင်ဒေါသဖြစ်လိုက်အတန်ကြားတဲ့နေရာမှာလည်းကောင်းတဲ့တွေ့ရင်ကောင်းတဲ့အတန်ဆိုရင်လောဘဖြစ်လိုက်မယ်မကောင်းတဲ့အတန်ဆိုရင်စောင့်သိမှုဆိုတာဘာတစ်ခုမှမရှိတော့ယသိကမြင်ရင်လည်းလောဘဒေါသနာကအတန်ကြမ်းလေလောဘဒေါသနှခေါင်းကအလတ်ရတယ်၊မြညာကအရသာခံတယ်။နော်ခန္ဓာကိုယ်အထီးတွေ့စိတ်ကူးတယ်အဲ့ဒါတွေအားလုံးကလောဘဒေါသပဲ။အကုသိုလ်တွေနဲ့ကြည့်တယ်။အဲ့ဒါကိုအိန္ဒိယကိုမထိန်းသိမ်းဘူးလို့ဒီလိုဆိုပေါ့။မျက်စိကလည်းလောဘဖြစ်တယ်ဒေါသဖြစ်တယ်။
นาก็เลยโนวะဖြစ်တယ်โนดาဖြစ်တယ်เพหามะမလုံးยုံတော့ဘူးတဲ့မျက်စိကလည်းอกุตุริဝင်နေนาก็เลยอกุตุริဝင်နေနှာခေါင်းကလျာကကိုယ်ကစိတ်ကဟောอกุตุริကဒဉ္စမပြတ်ဝဲလာအိန္ဒိယဆိုတဲ့တကားမလုံးသည့်အတွက်ကြောင့်အိမ်မှာတကားခွင့်ပြီးတော့သွားတဲ့ပုဂ္ဂိုလ်တယောက်ကအိမ်ပေါက်နေတာနော်တကားတွေကနေပြီးတော့အကောင်မလုံးတွေဝင်လို့ပဲအကုန်ဝင်လာနော်မကောင်းတဲ့စိတ်တွေအလုံးဝင်လာတယ်လို့ဒီလိုဆိုလို့ကနော်မှန်ပါဗျာအဲ့ဒီလိုမကောင်းတဲ့စိတ်တွေဝင်လာပြီလို့ဆိုတဲ့အခါမှာဒါအိရိယအတ္တမရမကောင်းတဲ့စိတ်တွေဝင်လာပြီဆိုရင်မလုပ်တော့မထိန်တော့ဘူးအမြင်အာရုံနဲ့ပတ်သက်ပြီးလောဘဒေါသမထိန်ဘူးအကြအာရုံနဲ့ပတ်သက်ပြီးလောဘဒေါသမထိန်ဘူးဆိုတဲ့အခါဘာတွေဖြစ်လာလဲဒုစရိုက်လောက်တာလွယ်လွယ်နဲ့လောက်တော့တာမြစီအမြင်ကောင်းတဲ့တွေ့အားရအောင်ယူနော်မကောင်းတဲ့တွေ့မုန်တိရှင်းပြမယ်ဟောလို့လာတော့ဒုစရိုက်ဖြစ်သွားပြီလေအဲ့ဒီကကိုတိလက်ရခန္ဓာဒုစရိုက်လည်းလုပ်ပဲဝစီဒုစရိုက်လည်းလုပ်ပဲမနောဒုစရိုက်လည်းကျမ်းပဲဟောဒါမျိုးတွေဖြစ်လာအဲ့တော့ဒုစရိုက်တွေအကုန်လုံးသူ့အဖို့မှာလွယ်လွယ်ကူကူနဲ့လှုပ်ရှင်းပြီးတော့သွားတယ်အဲ့လိုဒုစရိုက်လုပ်ငန်းတွေလုပ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာဘာတွေနဲ့ဖလွန်မို့ထားတော့လို့ဆိုကမ္မစ္ဆန္ဒကာမဂုဏ်အာယုန်တွေကိုပျော်ပါခြင်းနဲ့နော်ဖြာပါဒမုန်တီးတယ်ကိုမကြိုက်ဘူးဆိုလို့ရှင်မုန်တီးမယ်ဆိုလူစိုးကိုင်းတွေအကြောင်းဖတ်ကြည့်ပေါ့လူစိုးကိုင်းတွေအကြောင်းဖတ်ကြည့်ဘုထုသာဝတိပါရရေးတဲ့လူစိုးကိုင်းတွေဆိုဒီပုံစံပဲတောင်းတာပဲလေရသဗျာဟောထားတဲ့အတိုင်းပဲအကုန်လုံးအဲ့တော့ကောင်းတယ်ပဲဆိုလုံးဝစိတ်စိတ်မလဲဘူးကောင်းတယ်ပဲဆိုလုံးဝမလာတော့ဘူးဖိနပိတ်တယ်နော်စိတ်ကြိမ်ဟာအမြဲတမ်းတည်ငြိမ်မှုမရှိဘူးလွင့်ပြန်တယ်မကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကစိတ်ကအမြဲတမ်းလွင့်ပြန်နေတာလွင့်ပြန်နေတယ်ဘယ်တော့မှစိတ်မတည်ငြိမ်ဘူးသူတို့ကနောက်လုပ်ထားတဲ့ကိစ္စတွေပေါ်မှာနော် remorse လို့ခေါ်တာလေစိတ်ရဲ့မအေးချမ်းမှုတွေသူတို့တဏှာမှာဖြစ်တယ်နောက်ဆုံးမှာတဏှာတွေအမြဲတမ်းဝင်နေဟောနိဝရဏတရားတွေကသူတို့စိတ်ကိုလွှမ်းမိုးပြီးတော့ထားတယ်အဲ့လိုလွှမ်းမိုးထားတော့ဘာတွေပြန်လာတော့ဆိုအမှန်မသိခြင်းဆိုတဲ့အဝိဇ္ဇာရဲ့လွှမ်းမိုးချုပ်ကင်မှုပြန်ရသွားတယ်။ဟောအမှန်မသိမှုလွှမ်းမိုးချုပ်ကင်ခြင်းဆိုရင်ဒီတဏှာဝင်လာတာနဲ့ဒီဒီမသိမှုကလွှမ်းမိုးထားသည့်အတွက်ကြောင့်ဒါကလုံးတဲ့နာလားဒါကမလုံးတဲ့နာလားဒါကပြောတဲ့နာလားဒါကမပြောတဲ့နာလားဒါကတွေးတဲ့အရာလားဒါကမတွေးတဲ့အရာလားဆိုတာခွဲချားပြီးတော့သိနိုင်တာမရှိတော့ဘူးအဲ့တော့အဝိဇ္ဇာဆိုတာညံမဲ့သွားတဲ့သဘောကိုပြောတာနော်မှန်ပါဝိဇ္ဇာဆိုတာသိတာအဝိဇ္ဇာဆိုတာအတိကင်းမဲ့သွားတဲ့သဘောကိုပြောတာမောဟဆိုတာတွေးဝေးသွားတဲ့သဘောကိုပြောတာတွေးဝေးတယ်ဆိုတာဘယ်လိုမှာမောဟတွေးဝေးတယ်ဆိုတဲ့အဓိပ္ပာယ်ကလုံးတဲ့နာနဲ့မလုံးတဲ့နာရောထွေးပြီးတော့လုံးတဲ့နာကိုမလုံးတဲ့ဘူးလို့ထင်တယ်မလုံးတဲ့နာကိုကျတော့လုံးတဲ့တယ်လို့ထင်တယ်ဟောတွေးဝေးတဲ့ဆက်တဲ့လေအဲ့ဒါပြောတာနော်မှန်ပါဗျာအဲ့ဒါဆိုတော့လုံးတဲ့နာကိုမလုံးတဲ့ဘူးထင်တဲ့ထင်လို့ရှိရင်မလုံးတဲ့နာတွေလုံးပြီးတော့တာပေါ့လုံးတဲ့နာကျတော့မလုံးတဲ့ဘူးထင်တဲ့အခါမလုံးနိုင်နေတာပေါ့နှစ်ခုစလုံးဟာအပြစ်အနာစာဖြစ်တာဒါမောဟရဲ့သဘောတွေးဝေးတယ်မသိဘူးအမှန်ကိုမသိဘူးအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးခွဲခြားပြီးတော့မသိတော့ဘူးမသိဘူးကအမှန်တရားမှတဏှာကြီးကဘာကြောင့်လဲနေတယ်ဆိုတာမသိဘူးတဏှာကြီးကဘယ်လိုထွက်နိုင်လဲဆိုတာလည်းမသိဘူးကိုယ်ဘဝအခြေအနေကိုလည်းမသိဘူးဘာဆိုဘာမှကိုနောက်ဆုံးမှမသိဘူးဆိုတဲ့အဝိဇ္ဇာတစ်ခုရပြိမှုတွေကင်းကွာသွားကင်းကွာသွားလို့ရတယ်ဘဝခီးမှဒီအမောင်ထဲမှာလမ်းလျှောက်ရတယ်လို့ပြောရှာ၆ကဘာနဲ့တွေ့ရင်လည်းကြားလိုက်ပါဆူးနဲ့တွေ့ရင်လည်းဆူးပါပဲခလုံးနဲ့တွေ့ရင်လည်းတိုက်တော့ပါပဲပေါ့အဲ့ဒါလို့တဏှာထဲမှာအသိဉာဏ်ခင်းမဲ့ပြီးသွားတဲ့အတော်မျိုးအကောင်းနဲ့အဆိုးအဆိုးကလည်းများပြီးတော့အဆိုးတဏှာပဲပြန်လည်သွားနိုင်တယ်လို့ဒီလိုဆိုလို့ရတယ်ရသော်ဗျာဒီအခုရသော်ဗျာဟောတဲ့တရားဟာဒီနေရာမှာ၁၀မျိုးခွဲခြားပြီးတော့ဟောတာပြန်ပြီးတော့မှတ်သားကြနံပါတ်1ကဘာလို့ပြောတာတော့ဆိုအတ္တပုရိသသံဃေကမတူတော့ဘူးသီယောဝါကိုပေါင်းတင်ဆက်ဆံတာစလိုက်တာเนาะ
အပေါင်းတွေမှားတာကစလိုက်အပေါင်းတွေမှားတာကအတ္တပုရိသတန်တိဝါအပေါင်းတွေမှားတော့အဲ့ဒီမကောင်းတဲ့အပေါင်းတွေရှိကနေစကားတွေကြားနာရတာကအတ္တဓမ္မသဘောနာပဲခေါ်တယ်သူပြောတာကသူစီကနေပြီးတော့ဒီဟာတွေမပြတ်ကြားနေတာကကိုယ့်အတွက်အနေအကျေးခုဖြစ်တာအော်အဲ့ဒီနောက်ဗာပြစ်လာတော့ဆိုအတ္တတိယဆိုကံကံရဲ့ယုံယုံယုံကြည်ယုံရမဲ့ဟာတွေဖရာတရားတဏ္ဍဒါတွေပါမယုံကြည်မှုတွေဖြစ်တာမယုံကြည်မှုတွေဖြစ်လာတဲ့အခါကျတော့အာယောနိသောမနတိကမမှန်မကန်နှလုံးသွင်းတဲ့သဘောတွေစိတ်တွေသဘောထားတွေမှားရင်းလာဘူးစိတ်တွေသဘောတွေမှားရင်းလာလို့ရှိရင်တတိလက်လွတ်လာတဲ့စဉ္ရမှုတွေကင်းမဲ့လာတယ်ဟောတတိလက်လွတ်လို့စဉ္ရမှုတွေကင်းမဲ့လာလို့ရှိရင်မျက်စိနာတာတရားကိုစိတ်ကံအကုသိုလ်တွေချိန်သိမ်းဆောင်ချောက်ထားခြင်းမရှိတော့တကားဖွင့်ပေးတယ်ပဲအကုသိုလ်တွေကဝိညာဉ်တိုင်းဝင်လာတယ်ဝင်လာရင်ဘာဖြစ်လဲဆိုရင်ဒုစရိုက်တွေလုံတော့လာတယ်ကျွလုံမှုတွေလုံတော့တယ်ကျွလုံမှုတွေလုံတဲ့အခါကျတော့ဘာဖြစ်လို့ကျွလုံမှုခံစားရပြီလဲတော့မှစိတ်နှလုံးလွန်မှုချုပ်ကန်ထားတယ်និဝရဏလို့ဆိုတဲ့သဘာဝတရားတွေကစိတ်ကိုညှင်းနွမ်းအောင်လာပြီးတော့ဖန်တီးထားတယ်အဲ့ဒီနိဝရဏတရားတွေညင်းအောင်ဖန်တီးထားတယ်အသိဉာဏ်တွေကကင်းမဲ့သွားပြီးတော့မသိဘူးကတွန်းမှုတော့ညံနေတယ်လို့ဆိုဟောဒီဆယ်မျိုးကမြတ်စွာဘုရားဒီအစောတန်တရားအနေနဲ့ရှင်းတာအင်တာမမှတ်သားစရာကောင်းတယ်ဘုန်းကြီးတို့တွေဒီတန်တရားတွေရှင်းလိုက်လို့ရှင်ဒီလိုဒီတဘာဝတရားတွေခုတ္တနမှာဖြစ်ရင်ဒီအစောတန်တရားတွေခုတိုင်းမှာလဲကြမှာပဲပေါ့နော်ဟုတ်ပါပါဗျာအဲ့ဒါလို့ဒါနဲ့အစိုးတန်တရားကလွန်မြောက်ချင်မလုပ်ရမလဲဒီတန်တရားလဲတာကိုပြန်ပြီးတော့အစိုးတန်တရားကလွန်မြောက်ဖို့ဆိုတဲ့အခါကျတော့မလုပ်ရသူတော်ကောင်းကိုပေါင်းတဲ့ဆက်ဆံပြုပါဟောသူတော်လူကောင်းနေနဲ့ပေါင်းပါသူတော်လူကောင်းနဲ့ပေါင်းပါမယ်စိတ်တွေတော်တာကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းပါကိုချင်းသီလရှိတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းပါအရထဲမှာလူတော်လို့အများသတ်မှတ်ထားတဲ့ပုဂ္ဂိုလ်တွေတကယ်ကိုလည်းလောကမှာသူကြီးလူကောင်းတို့ယူဆရတဲ့လေးစားရတဲ့ပုဂ္ဂိုလ်တွေယဟန်တံဃာတွေကျင့်ကောင်းတဲ့ယဟန်တံဃာတွေဟောပေါင်းတဲ့ဆက်ဆံလိုက်မယ်ကိုယ့်မျက်စိအောင်သူတော်ကောင်းနဲ့ပေါင်းလာတဲ့အခါကျတော့ဘာတွေကြားရတယ်ဆိုသူတော်ကောင်းတရားကြားတယ်ဟောပရိသတ်တော်ဘတ်အကြောင်းလည်းသိရတယ်ပဋ္ဌာန်းအကြောင်းလည်းသိရတယ်ဘုရားအကြောင်းတရားကြောင်းသူတော်ကောင်းနဲ့ပေါင်းတဲ့အခါသူတော်ကောင်းတရားတွေကြားနာတာပါဟောဒါအစုတ်တရားကနေပြီးအကောင်းမဲ့ကိုလှည့်အကောင်းမဲ့လည်းမအဆုံးနဲ့လည်းရတာတော့မှာမှန်ပါဗျာအဲ့ဒါလို့သူတော်ကောင်းတရားတွေချမ်းသာရတဲ့အခါကျတော့ဘာဖြစ်လဲခုလိုတရားဝဲကြီးတွေလို့တရားနာတဲ့အခါဘာဖြစ်လဲဆိုတော့သဒ္ဓါဆွမ်းအားတွေတက်လာကိုယ်ယုံကြည်မှုဆွမ်းအားတွေကိုယ်ကိုယုံကြည်တယ်ကံကံရဲ့အကျိုးယုံကြည်တယ်ဖရာတရားတန်ခါရဏသုံးပါးကိုယုံကြည်တယ်ဆိုတော့ယုံကြည်မှုတွေတိုးပွားလာယုံကြည်မှုတွေတိုးပွားလာရင်ဘာဖြစ်လဲမှန်မှန်ကန်ကန်စဉ်းစားလာတဲ့ယောနိတော်မနတိကံကဖြစ်လာဘယ်ကိစ္စပဲဖြစ်ဖြစ်အမှန်စဉ်းစားကြတာယောနိတော်မနတိကံကဆိုတာဒီစဉ်းစားမှုကနှမျိုးရှိတယ်လူတွေမှာဆိုပါလို့စဉ်းစားမှုထင်ရှားအောင်ပြောပြမယ်ဆိုတော့ဥပမာပဲလူတယောက်ကကိုယ်စော်ကားလာတယ်ဆိုတော့စော်ကားလာတဲ့အခါဘယ်လိုတွေးလို့လို့ဆိုတဲ့အခါတခါကတယောက်ကတွေးတာဘယ်လိုတွေးတာဒီကောင်စော်ကားတာမခံနဲ့ဒီကောင်ကားကိုစော်ကားတယ်ဘုခံလို့ဖြစ်ဖို့လို့တွေးရင်ဒါကအာယောတိတော်မနတိကာရလို့ခေါ်တယ်ဘာလို့လဲဆိုတော့သူ့လမ်းကြောင်းကရံဖြစ်မဲ့လမ်းကြောင်းပဲသွားတာမှန်ပါမခံဘူးဆိုတဲ့လမ်းကြောင်းကရံဖြစ်မဲ့လမ်းကြောင်းပဲရောက်သွားအဲ့တော့ပြဿနာတွေတက်မှတေးချားတယ်လေမှန်ပါဗျာကိုကမခံလို့ပြန်လို့ပြဿနာတွေတက်ပြီးတေးချားတယ်ဒီလိုနဲ့ပဲရာသောမှုတွေဖြစ်သွားကြတာနောက်ဆုံးလူသားမှုတွေဖြစ်သွားတယ်လေဒီအတွေ့အကြုံအဲ့ဒီအတွေ့မတွေ့ပဲနဲ့ဘယ်လိုလုပ်လဲဆိုရင်အေးသူမသိလို့ပြောတာကိုယ်ကပ်ပါတာမှတ်လို့ဒီတခါကပြောကြတာပြောသားမယ်ရှင်ငါဓာရီကိုဘူးဆိုင်နေစရာမလိုဘူးလို့တွေးလိုက်တဲ့အခါလေဟောကြတော့ရံငိမ့်တော့ဗျာတစ်ခါကနော်မှန်ပါဗျာသဘောမှုပြောပြတာဒီလိုဆိုပါတော့ကတ္တနာတွေတွဲမဲ့ဖြစ်ပေါ်လာမဲ့အကုသိုလ်တွေတိုးပွားလာမဲ့အတွေးမျိုးကိုတွေးတာမှမမြအာယောနိတော်မနတိကာရပြေလည်တဲ့အတွေးကိုတွေးတာမှမမြယောနိတော်မနတိကာရဒီလိုခေါ်တာဒါအချမ်းချင်းနားလဲအောင်ပြောပြနော်မှန်ပါဗျာအချမ်းချင်းကအဲ့ဒါလိုနားလဲဒေါ်လာချင်းအောင်တွေးရင်ဒေါ်လာဖြစ်တာ
สวาลุกลีลีเดียก็เอ็มันเดียปัดอรสาประการรู้จักตัวด้วยไหมนำโยดีกว่าด้วยที่ตอนนโมนแม่ไหนก็รู้จักที่ประการก็ส่วนชนเนี่ยประการจะคือรู้จักตัวกวยตัวมันนโมนแม่ไหนเนี่ยลูกด้วยอะไรลูกเช่นทุกโมงโดนทับเช่นอ๋อถ้าปัดอรสาเพื่อทำให้ลูกเช่นทำยิ่งหนักสรุปแล้วก็คุณเด็กด้วยกันอยู่ดูเรียกโก้โก้ยาดอกคนนั่นเองนี่ดูระบาดโน้นโน้นเสียหน่อยดีกองนโมนแม่ไหนนะแต่เคเอลเอสมันไม่ไหนก็ยาดอกมันโดนลูกเอากันมันโดนลูกสุดเลยครับแต่คนลูกดีใจเสียดีใจเอาตัวเช็ดเจ้าอย่างจะคู่กันเส้นละหนึ่งมันดูได้จังเจ้าจ้าเนาะก็ยาดอกมันโดนลูกดูยาดอกนโมนแม่สุดดูลูกเจ็ดเดือนได้ดูดีมาวันนั้นสิจัดเองเออแล้วก็บอกว่าคนเราเป็นลูกดูบอลเลยอ๋อมันโดนสามเจ็ดมาเราสูงสิเราทำเจ็ดต่อที่ลูกด้วยมือย้อนที่ตรงนั้นดีกว่าเราขอได้ไหมอากูดูชิมเอด้วยมืออายุนี่ตรงนั้นดีกว่าเราขอได้เอออากูดูชิมเอด้วยมือมันด้วยอากงสมัยทำให้เราเรื่องสิอากูดูพิจารณาเรื่องสุดเลยเจ้าอย่างจะคู่บอกมาชัดบูบีหรอมากองนั้นติดต่อติดต่อไหมสิ่งที่อยากเจอเนี่ยครับสิ่งที่ไม่ใช่เขาเช่นเดียวกันเลยทำอยู่ตรงนี้ต้องบอกสักการะเดียวไปในนี้ไหมสักการะเดียวไปในนี้ใจรักมั่นกันเลยแต่ว่าสิ่งที่สิ่งที่อยากสักการะเดียวเนี่ยพยายามจะใจคงเนี่ยดูที่จะสู้มันนะสิ่งนี้นะบ้าเอาเรื่องสิ่งที่นี่เราสักการะเดียวเนี่ยสิ่งที่นี่เราเดียวเนี่ยก้าวมาไม่ใช่ทางกูไอ้เราก้าวมาไม่ใช่จะสิ่งที่อะไรก็ตัวละที่อากูดูแต่ข้าวีสิ่งสูงวีสิ่งอะไรเนี่ยการจะรับทุกดาวสารีเชื่อใจอากุศลทักปูมันวางงานปูดาวมาเนี่ยสิ่งสูงอะไรกันมันสิ่งที่มันเจริญโตได้กันมันโอกาสหนึ่งเนี่ยเช่นนั้นดีการโอกาสในทุกเรื่องการจะรับทุกดาวสารวสิกันเช่นนั้นแต่ทุกวันจ้าบานอะไรการจะรับกายกรรมเชื่อใจเอ็ดอะไรก็ว่าทิ้งทิ้งนั่งนั่งที่แกก็เอาเมียได้ปุ๊บกูกูนายนะฮะกองทุนมีเยอะสักอย่างเลยเนาะมาบ้าเนี่ยอาจารย์เอาไว้สิกันเดียวดูเรื่องตุนยังก็รู้อันไหนยืนยันเลยไอ้ที่กูตุนยังก็อันไหนยืนยันเรื่องกูกูอันไหนยังกูจูซ่าก็รู้มั้ยเนาะมาบ้าเนี่ยกูกูจะรู้เนี่ยนะชงเป็นเด็กเชงเป็นเราชงเป็นมันไม่ได้กูกูกูจะรู้มันนายยังตุนยังก็นายนะเนี่ยมาบ้าเนี่ยตุนยังนายเนี่ยปุ๊บเลยกูกูชงเป็นท่านเนี่ยปุ๊บเลยเออตัวเนี้ยคนไหนมุ่งจูซ่าเนี่ยกูคนไหนมุ่งจูซ่ากูคนไหนมุ่งซ่ากูเสียดีคนไหนเอาจูซ่ากูถามว่าที่เก็บตัวเราสั่งเช็คกันบ้างมาบ้าเออย้อนนี่ต้องนาฬิกาอะไรย้อนนี่ต้องนาฬิกาอะไรสั่งเออถามว่าเยจีนุยศอะไรกันเยกีสิกุตุลาถามว่าตั้งอยู่ที่ย้อนนี่ต้องนาฬิกาอะไรมูลกาลกุตุมันนั่นย่าย้อนนี่ต้องนาฬิกาอะไรชี้ทางวิโรชิตาบ้าเลยอากุศลมันเนี่ยยิ่งเกิดสิอากุศลธรรมตั้งอยู่ที่อายุนิโตมันติการะมุอากุศลมันเนี่ยอายุนิโตมันติการะนั่นเราด้วยมันจะดูชิดทางดูทีเดียวเข้าละเนาะมาบ้าเอร่าจะว่าที่เช่นแม้แต่ว่ายิ่งจีเดนจะสอนยาเทแกอายุนิโตมันติการะไม่ใช่ผู้ชายดูเรียนเป็นกิจกรรมที่ตัดทิ้งแล้วเสียไปตัดทิ้งแล้วหายไปเช่นเดียวกันอย่างนี้ไม่ได้ปฏิชิมาเสียงลงในอาสระไม่นะปฏิเล่นลงในเรียนมาเราลูกเสียงลงในอาสิบลงไม่ใช่ไหมแต่ยังว่าปฏิเนี่ยตั้งเสียงยาชีวลวันเองปฏิตั้งเสียงยาท้าไม่ขันในเรียนเนี่ยกุมยาสิกะนากะนักข่าวมาเนยากะกูกะสิกะไอ้เรื่องนี้ก็เวลาเนี่ยเราว่าเราได้มโหยาสุบิไนนาเลยสุบิไนนาเนี่ยเดียวทุสไรเดียวชอบเดียนมาทุสไรนี่ก็ชอบเจนนาดีกันเนาะนิวรณาดีพระโมทิสมุสระกุยสิกนิทวิมุสระมาขันยังมาขันยังเลยครับปัญญาดีอาเก้ามาเลยครับโอ้ยสาวเพชรชาตินั่นเองเพราะอะไรครับสุดตั้งแต่ต้นเดือนมีสมิตรมามาหน่อยนะถ้าก็เนี่ยสามีก็ตีมีต้นเดือนมาขอถ่ายมีสมิตรแล้วโอ้ยสาวสวยดีอันนั้นไม่ดีเลยเดียวเพื่อช้างในมือเลยแล้วสักอย่าง
ก้าวลงเลยเนี่ยไม่เก่งน้ำมาไม่ฆ่าดูสุดไม่เก่งน้ำมาไม่เก่งสมาก็ทันไม่ฆ่าสุดยูนิตี้ยูนิตี้ออฟไอ้ชิคุเพื่อสีทาร์เพื่อสีดีกูไม่ได้หรอกครับมาคุยกันแบบเป็นเพื่อนหรือเพื่อนใดครับมาเป็นนั่นเป็นคุยกันออกมาอยู่ในชีวิตของเราเนาะมาบ้าไม่ฆ่าสุดสักแล้วมาอะไรอยู่ภาษีกันนะครับตามาเดชีตามาเนราตามาวาสันตามากรรมตามาอาสุวะตามาวายามาตามาตะกี้ตามาธรรมานิสุทธิแม่เกศภาภาษีกันเอริแม่เกศภาเนี่ยภาษีกันอสุสีจีตะคุโนแม่ฆ่าตัวขวานที่แม่ฆ่าพระเจ้าแม่ฆ่าตัวขวานตรงนี้สุดว่าเดชีมีธรรมะก่อนพระเจ้าแม่ฆ่าตัวขวานเลยสิในวันละที่กี่แม่ขี่ยี่ที่แม่ห้อยนิพพานโลเจเนี่ยอกุริอารมณ์เย็นเจเนี่ยဆိုတဲ့ပုဂ္ဂိုလ်ကြီးဟာဒီရှိခုရှာတာရှာတာဒီရှိခုကုသဏံမှာဖြစ်အောင်လုပ်ရတာဒါလုံးယောက်မှုတွေကုသဏံမှာဖြစ်အောင်လုပ်ရမှာဒီရှိခုနော်ဘာပါနိဗ္ဗာန်တည်းကိမိတ်ကြီးရဲ့တည်းမိတ်ကောင်နိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်ကြီးသူ့ကိုရှာပါသူ့ကိုရအောင်လုပ်ပါဘယ်သူတွေလုံးဆိုသံဃာတည်းသံဃာကဲဒီရှိခုကိုမြတ်စွာဘုရားဟောတာဝင်နေတယ်ခွင့်ဆက်ကလေးတွေဟောတာကသမာဓိရောက်မယ်ဆိုလို့ရှိရင်သမာဓိဒီသမာဓိငါးပါးနဲ့တကယ်ရတဲ့အတိုင်းရွတ်ကြည့်လိုက်မယ်ဆိုရင်တကုနဲ့တကုအဆက်ဆက်မရှိတယ်လို့ရှိမဟုတ်ဘူးအဆက်ဆက်နဲ့ဟောတာကမဟုတ်ဘူးအရေးကြီးတာကဘာလို့လဲအမှန်တကယ်လို့ရင်ဟုတ်တယ်ကတ္တနာတကုကကိုယ်မိသားစုကတ္တနာပဲဖြစ်ဖြစ်တခြားသီးပွားရေးကတ္တနာပဲဖြစ်ဖြစ်တခြားလူတွေရေးကတ္တနာပဲဖြစ်ဖြစ်အမှန်တကယ်ဆိုတာအရေးကြီးဆုံးပဲအမှန်ဉာဏ်မမြင်သေးတဲ့ကြတော့မှမဖြစ်ရှင်းနိုင်အမှန်ဉာဏ်မဖြစ်ရှင်းနိုင်ဒါကြောင့်မို့လို့ရသော်ကအမှန်ဉာဏ်အမှန်ဉာဏ်ဆိုပြီးတမာတတိကိုပြောတာယတနာတစ်ခုဖြစ်ရှင်းနေတယ်ခုအစိုးတမေယာကျဲကလွတ်ချင်နေဆိုအမှန်ဉာဏ်ကိုယ့်ရဲ့အခြေအနေမှလုံးမြင်အောင်လို့အခြေအနေမှလုံးမြင်အောင်လို့ဘာအရေးကြီးတုံးဆိုအခြေအနေမှကိုတွေးကြောဆင်ခြင်မှုကအရေးကြီးတယ်မတွေးပဲနဲ့မသိဘူးလို့ဆိုတာဒါဖြင့်တွေးမှသိနော်အဲ့တော့သမာဓိရှိပြီးတော့သမာသင်္ကပ္ပလူတွေကတွေးကြည့်ရင်ဘာလို့ကိုပြောတယ်ဒါကြောင့်သမာသင်္ကပ္ပပြီးတဲ့အခါမှာသမာဝါစာစကားပြောလို့မယ်ဆိုတွေးပြီးမှပြောကြတာဒီမှာဘာပြောမယ်ဆိုတာအရင်တွေးတာဒါကြောင့်ဆက်ပြီးရပ်ဆက်ပြောင်းဟောတာတွေးပြီးမှပြောတာဖြစ်တော့ကြောင့်သမာဝါစာပြောပြီးရင်လုံးဝဖြစ်တော့ကြောင့်သမာသင်္ကပ္ပသမာကမ္မန္တလုံးတဲ့အခါမှာဘာဖြစ်တယ်လုံးဒီအပြောနဲ့မှတ်လဲအလုပ်လဲမှန်းလာတယ်ဆိုရင်တမအစုဝကံဝေဝါညောင်းလဲမှန်းလာတယ်ဆိုတော့ပြောအဲ့ဒီလိုကံဝေဝါညောင်းမှန်းလာပြီဆိုတာပြင်းနေတဲ့ပုဂ္ဂိုလ်မှာမရဘူးတဲ့ကြိုးစားမှရမယ်ဆိုရင်တမအာဇီဝပြီးတဲ့အခါမှာတမသိဝါယမဆိုလို့ဝီရိယကိုလည်းဆိုပြဟုတ်တယ်ကြိုးစားမယ်မကြိုးစားမဲ့တော့ဘာလို့ဘုရားဖြစ်မလာဘူးအေကျောတာလို့ရှိရင်ဘာအရေးကြီးလို့ဆိုသတိထားဖို့အရေးကြီးတယ်။ဒါကြောင့်တမ္မာဝါယမရဲ့နောက်ကနေတမ္မာတတိ။အဲသတိထားပြီလေ။အတိညာဖြစ်ဖို့အတွက်ကအရေးကြီးတော့ကစိတ်ကြီးငြိမ်မှုကအရေးပါလေဆိုတမ္မာတမ္မာတတိ။ဟော။ဘယ်ကိစ္စပါလဲ။ဘယ်လိုဝင်းစက်ပေါ်တာ။အဲဒီရှိခုကတဏီတဲ့အလုံးလုံးတာ။ကပ္ပဓာတုတ်တယ်ဆိုဒီရှိခုတွေကအဲဒါငါ့လိုဖြစ်ကမ္မထာဒီရှိခုလုံးအလုံးလုံးတည်းလို့ပြောရမယ်။သမဝါဒသမကမ္မန္တသမအာဇီဝသတိလာ။တိလာကဘယ်လိုထောက်ဖို့ပြောလို့ကမ္မထာတို့ကတိလာဆောက်တည်လိုက်တယ်။အဲ့ဒီတိလာဆောက်တည်လိုက်တဲ့အခါကမ္မထာအထုတ်ဖို့ဘယ်လိုအကျိုးပြုလို့သမာဓိကိုသာဖြူပြီးတာပေါ့။ဘယ်လိုအကျိုးပြုတာတော့ဆိုတော့တိလာရှိတဲ့ပုဂ္ဂိုလ်ကကိုယ်တိလာကိုတွေးလိုက်တာနဲ့ဝန္တာတယ်။မှန်ပါ။ဝန္တာတော့ပြောတယ်။ပြောတော့ပြီးပြီဖြစ်တယ်။ပိဋိဖြစ်တဲ့အခါစိတ်နှလုံးအေးချမ်းတယ်အေးချမ်းတော့ချမ်းသာတယ်ချမ်းသာတော့သမာဓိဖြစ်တယ်ဟုတ်သမာဓိဖြစ်မှယထာဝရဉာဏ်လည်းလာမှန်မှန်ကန်ကန်နေတယ်ပူပေါင်းပြီးတော့အလုံးလုံးကြတာဒါကြောင့်မို့ဒီမဂ်ရဲ့ရှင်းပါမဂ္ဂလို့ခေါ်တယ်နိဗ္ဗာန်ကိုရှင်ဒါတွေကိုအရင်ကိုယ်တိုင်မှထူတော်ဟုတ်ပြီနိဗ္ဗာန်ကိုဘယ်သူမှရှာပေးမှလို့ဆိုတော့နောက်ဝိကျုကကပြောလိုက်နိဗ္ဗာန်ကမဂ္ဂတိခဝေတိဤမဲ့ခေါ်တယ်ဘုရားရှာပေးမှလို့သူတို့ကလည်းရှာပေးမှမပူနဲ့ကိုယ်တဏ္ဍာတမာဒိဋ္ဌိတမာသင်္ကပ္ပဒါရီယတ္တံမိစ္ဆာကိုဘုရားရှာပေးသူကလည်းပြီးတော့ခိုင်းတော့ပြောင်းလို့သူတို့ကလည်းခိုင်းတော့ပြောင်းတော့နော်မမဒီတမာဒိဋ္ဌိတမာသင်္ကပ္ပသူတော်ရင်းနဲ့ပြီးတော့နေတော့တွေ့တာ
วิปัสสนาเจตุนี้ก็เจริญเจริญในสังขารได้ที่จริงนี้ถ้าสุสังขารได้ชุบชุบตัวได้นี่อ่ะประเสริฐแต่นิพพานก็คือว่าเออนิพพานก็คือว่าชาเป็นเนาะนี่ไม่ใช่มหาเป็นชาเป็นถ้าที่ชาได้คําดูเบลอชาแล้วชาวงชานี้ถึงเนี่ยกิเลสในมาเรดอนิพพานกิเลสที่ไม่พอกิเลสได้ถูกแผ่ไล่ไปแล้วนิพพานได้ดอกออกไปแล้ววนตัวไปแล้วสุดถ้าทุกข์ชาบ่ชานี้อโซริโหแผ่ไล่ไปแล้วด้วยแล้วก็วนมาสรุปแล้วตัวตะกาขึ้นอยู่วนมาแล้วเนาะเนาะมามาเออดูว่าเรามาพอสภาวะเนี่ยสภาวะเนี่ยย้อนกลับเข้าไปดูว่าคู่กันเสียคู่กันดูว่าคู่กันเสียคู่เราเนี่ยเส้นมันสาเนี่ยย้อนกลับไปหาที่จองไอ้นี่ตัวโหพออยู่เนี่ยมาตามนี่ก็อโซตันเนี่ยเนี่ยต้องย้อนกลับไปแล้วก็สภาวะโคตันน่ะถูกต้องถูกต้องได้ขนาดวิปัสสนาชื่อเนี่ยถูกต้องไล่ได้ครับยุคมันนั้นมันอยู่มันเห็นอะไรมันมันกันด้วยลูกมันมันกันเห็นอะไรสุดอามาเดชิตมะติกะกิเลสอะไรก็ขึ้นอย่างอ๋อยุคนั้นมันเป็นแบบนี้นะโกว่าโหมาโลกด้วยกันด้วยนะหาโลกด้วยกันด้วยไม่ใช่กิเลสอะไรไม่ขึ้นอย่างโจนะอัตถุตมะวายามะยุคนั้นมันเป็นการที่ตมะวาลักษณะตมะญาลักษณะมองตติสัจธรรมตมะตติที่อายุนี้ก็ชื่อที่เยนี้เอริตมาตมาจิตก็เวสิปัตตะนะญาณจารย์ก็ว่าที่ตมถะตมาลีเนี่ยวิปัตตนะตมาลีเนี่ยมันดูราเลยสิตมถะตมาลีก็อุปสาระตมาลีอัปปนาตมาลีก็มันคือสิสันตมาลีฐานะก็ที่ฌานเยอายุဖြစ်တဲ့ปัญญาของมันสิทธิ์เนี่ยပြီးတော့ปีชาနိုင်တယ်ตมาลีวิปัตตนะญาณจารย์ก็คณิกะตมาลีလို့ခေါ်တယ်ခဏိကသမာဓိဆိုတာအဲ့ဒီအကောင်မလွဲနေခဏိကဆိုတာတစ်ခဏလေးဖြစ်တဲ့သမာဓိကိုဒီလိုပြောတာမဟုတ်ဘူးဝိပဿနာရဲ့အာယုဖြစ်တဲ့ယုတ်တရားနဲ့တရားတွေကဖြစ်ချင်းခဏဒီချင်းခဏပြည့်ချင်းခဏဥပ္ပတ္တိနဲ့ဆိုတဲ့ခဏသုံးခုနဲ့ရှင်းနေတယ်เนาะအဲ့ဒီဥပ္ပတ္တိနဲ့ဆိုတဲ့ခဏသုံးခုနဲ့ရှင်းနေတဲ့ဖြစ်ခိုက်ကလေးတွေဤနေခိုက်ကလေးပြတ်သွားခိုက်ကလေးဆိုတော့ဥပ္ပယပြာဉာဏ်ဆိုလို့ရှိရင်ဒီလိုဖြစ်တာကိုသိရင်ပြတ်တာကိုသိ။ယုံနဲ့ဓမ္မသင်္ကာရပေါ်မှာအာရုံပြုလိုက်တဲ့ဖြစ်သွားတာနဲ့မြင်လိုက်တဲ့ပြတ်သွားတာနဲ့မြင်လိုက်။ဖြစ်တဲ့အခိုက်ပေါ်မှာစိုက်ကြတဲ့သမာဓိ။ပြတ်သွားတဲ့အခိုက်ပေါ်မှာစိုက်ကြတာနဲ့သမာဓိ။စုစည်းပြီးသွားတဲ့သမာဓိ။အဲ့ဒီစုစည်းပြီးသွားတဲ့သမာဓိတွေဒလန်ဆအဆက်မပြတ်ဖြစ်တယ်ဖြစ်တယ်ပြတ်တယ်ဖြစ်တယ်အကုန်လုံးတည်သွားနေစဉ်သူကလည်းစွာအားဖြစ်တဲ့သမာဓိဖြစ်လာတယ်လို့ဆိုတာ။အဲ့ဒါကိုပြောတာခဏိကသမာဓိဆိုတာ။နော်ဒါကြောင့်ခဏိကသမာဓိဆိုတာဖြတ်ခတဲ့ခဏလေးရပြီးကြောက်ပါတဲ့သမာဓိလိုမျိုးအဲ့ဒါမျိုးမဟုတ်ဘူးလို့ခဏိကသမာဓိရဲ့အတိတ်ကဖြစ်ပြတဲ့ရှင်းနေတဲ့ရုပ်တရားနဲ့တရားတွေပေါ်မှာစွန့်ဆိုင်ပြီးတော့ရှင်းနိုင်တဲ့သမာဓိကိုဆုံးလုပ်တယ်နော်မှန်ပါအဲ့ဒါဝိပဿနာဉာဏ်ရပါရင်အဲ့ဒီသမာဓိနဲ့ဝိပဿနာဉာဏ်နဲ့သွားတာအဲ့ဒီခဏိကသမာဓိနဲ့သွားတဲ့ဝိပဿနာဉာဏ်နဲ့မှနောက်ဆုံးသင်္ခါရတွေချုပ်ဆုံးသွားတယ်အဆုံးဖြစ်တယ်ဝိပဿနာဉာဏ်ကသင်္ခါရပဲအာရုံပြုတယ်ဝိပဿနာဉာဏ်ကိုလုံရောက်လိုက်တာနဲ့တိုင်းနဲ့မဲ့ဉာဏ်ပေါ်လာတာနဲ့လည်းအာရုံပြုနိုင်သွားပြီဒီလိုဆုံးလို့အဲ့လိုကိလေသာတွေကိုဖယ်လိုက်တာဖယ်လိုက်ပြီဆိုရင်လည်းနိဗ္ဗာန်မြင်သွားပြီတဲ့ဒီမဂ္ဂင်၈ပါးလို့ခေါ်တယ်မဂ္ဂလို့ဆိုတဲ့တရားဟာวิปัตตนาဆိုရဲ့မက္ခဥပ္ပဘာကမက္ခအဆင့်မှာမရတန်နေနေမှာလို့သောဂုတ္တရာမက္ခလို့ဆိုရဲ့အဆင့်ရောက်ပါလေဒီရှိခုပဲအဆင့်ရောက်ပါလေခါကျတော့အနောက်ကိုအစားဖြတ်ပြီးတော့နိဗ္ဗာန်ကိုဖြစ်အောင်မျက်မှောက်ပြုပြီးဝင်ရောက်ပါနိုင်တယ်ဒီတရားကဘုသုတ္တရာဆိုတာလေးကိုနှောင်ရောက်ဖို့ရတယ်ခွင့်ပြုလို့တူတာအမှန်တည်းကိုအမှန်မှအရေးကြီးလို့မက္ခရှင်မှာအရှင်တရားပြန်လာတယ်သုတ္တရာနှောင်ရောက်နိုင်တယ်လို့ကိုယ်စီကိုယ်ကသဘောပေါက်ပြီးတော့မြတ်စွာဘုရားရှင်ကိုရိုညာခေါ်ကြတော်မူခဲ့တဲ့အတိုင်းအတ္တပုရိသတန်တိဝါစရဲ့အစိုးတန်မြာဒုတန်မြာမှာဒုတို့ရဲ့တန်နာမှာမဖြစ်ရအောင်လုံရအောင်ဘယ်ရဲ့ရှင်မှာဖြစ်ရအောင်ဖြစ်တဲ့မျိုးကိုပွားများအထုတ်ချင်းဖြစ်လာတယ်အစိုးတန်မြာတွေကလုံရောက်နိုင်တယ်လို့ကိုယ်စီကိုယ်စီသဘောကျပြီးခြင်းကြံသူကိုယ်အထုတ်တော်မူနိုင်ရပါစေကုန်သတည်းသာသာเป็นไม่ได้ป่วย
ตัตวาญาสวาตัตวาญาสวาอิจันวาอิจันวาฉันตาจาวาสีฉันตาจาวาสีตัตวาญาสวาตัตวาญาสวาอิจันวาอิจันวาฉันตาจาวาสีฉันตาจาวาสีจันยิจันยิจันมิจันยาวาสีมิจันยาวาสีมิจันยิจันมิจันยิจันตุงลาภชังตุงลาภชังมิจันยาวาสีมิจันยาวาสีเอชิจัมมาเอชิจัมมาสุจัมมาสุจัมมาดุยาสันดาจิวาสีดุยาสันดาจิวาสีจัมมาเอจิจัมมาสุจัมมาสุจัมมาดุยาสันดาจิวาสีดุยาสันดาจิวาสีโอรังกาทุกขติงสัมมิตาปุณิยุติงมามโนตรดิตาเวตังปวายันตุทุกขังตังมิตาปุณิยุติงมาสุปังปุอัตมิตาเดมยอมยุปังเวมุลามินิยอมยิเสยุปังสุยะเจียงตาเวตังจิเมอุดมนุตุมยาสาตัตวาดุยมโนตรดิยิมยาชุเสอิจิลินดิยิสินจิจินสินะโลดิอุดมยิอันยิด้วยไนทุกขเวทนาสินภาวะเอญจิตังกายปุญญังสันตังทุกขนิโรธกุปกรังจะไว้โดยโหรดาวาตาเสวยวงงรู้เห็นจิตอยู่เวโจผู้ปัญญาคงนี้ชีวิตทุกขนาการ4อันเดโยเสตินยะปิติดีหุโตยะนะโลดิภาวะยะตุกองโซปะสิจัยไหลเวนิจะปะสิโนตะดิสาธุ